ചേതുറോ ശം ഏകാ മഹാപണിത്ത മോഗോ സ്യാരോ ഭയാജി അമര പുരാമ്യു മംഗളയൈതാ ധമ്മയോഞ്ജി ബോ ട്വിൻ 24 യേ തല 60 കു 2 നൈ ഹോ ചാ സൗമറോ മുവാ തോ ലുമൈ നി ലുലൈമാ ഖ്വേ ചാ പ്യബൗ തയാറോ ഹോ ചാ സൗമറോ മുവാ തോ ലുമൈ നി ലുലൈമാ ഖ്വേ ചാ പ്യബൗ തയാറോ လူမိုင်းနဲ့လာထူးတယ်ဆိုတဲ့ဥစ္စာတွေသိဖို့အရေးကြီးတယ်လို့သုံးလျက်ရှိပြီးပြောခဲ့လူမိုင်းလည်းအဝိဇ္ဇာပစ္စယသင်္ခါရကလာတာပဲလူလိမ္မာရောဩဒါဖြင့်လူမိုင်းလည်းခန္ဓာ၅ပါးအဝိဇ္ဇာပစ္စယသင်္ခါရကြောင့်ဝိညာဉ်နာယုတ်သလနာဖတ်တဝေဒနာဖြစ်တာလူလိမ္မာလည်းအဝိဇ္ဇာပစ္စယသင်္ခါရကြောင့်ဝိညာဉ်နာယုတ်သလနာဖတ်တာဝေဒနာဖြစ်တာပဲပရမမူလဗုဒ္ဓအတိတ်ကြောင့်ဆက်ပုံကတော့ဖြင့်အာလုံးကဓမ္မတွေသိတဲ့အချိန်မထူးပါဘူးထူးတယ်လားအတိတ်ကြောင့်ဆက်ပုံကဓမ္မတွေမနေ့ကပြောတဲ့အချိန်လူမိုက်မှာလည်းအဝိဇ္ဇာပစ္စယသင်္ခါရကြောင့်ဝိညာဉ်ဉာဏ်ယုတ်သလနာဖတ်တဝေဒနာဖြစ်သည်လူလိမ္မာမှာလည်းဝိဇ္ဇာပစ္စယသင်္ခါရကြောင့်ဝိညာဉ်ဉာဏ်ယုတ်သလနာဖတ်တဝေဒနာဖြစ်သည်ထူးကြသေးရဲ့မထူးပါဘူးတဲ့ဒါကြောင့်အလဲပိုင်းမယ်ယနေ့တော့ပြပါမယ်တဲ့ဝိညာဉ်ဒီဘက်ကဉာဏ်ယုတ်ဒီဘက်ကသလယရနာဖတ်တာဝေဒနာဒါလူမိုက်လေမထူးပါဘူးတဲ့ဝိညာဉ်ဉာဏ်ယုတ်သလနာဖတ်တာဝေဒနာဆိုတဲ့ဒီခန္ဓာ၅ပါးနဲ့နေတာပါပဲလူလိမ္မာမှာလဲခန္ဓာ၅ပါးနဲ့ပဲဒီပြိဿတမှုပါ၅ပါးဆိုလဲဟုတ်တာပဲခန္ဓာ၅ပါးဆိုလဲဟုတ်တာပဲအဲ့တော့ဒကာဓမ္မတွေပရိစ္ဆေသမုပ္ပါဒ်ဆိုတာကဒဂရမတွေရထားတာကဝိညာဉ်ဆိုရင်ပရိစ္ဆေတွေဝိညာဉ်လို့ဒီလိုမှတ်ပြီးဒီကလာထားကြတယ်နော်ဒီလိုမှတ်ပါနဲ့တဲ့ယခုလိုအခါဖြစ်တဲ့သက္ခဝိညာဉ်သောတာဝိညာဉ်ကာဏဝိညာဉ်စိတ်ဝါဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်ဆိုတော့ဝိညာဉ်6ပါးမရှိဘူးအဲ့ဒီဝိညာဉ်ပေါ်လို့ရှိရင်ဘယ်ဝိညာဉ်ပေါ်ပေါ်ဝိညာဉ်နာယုတ်တလနာဖတ်တဝေဒနာပေါ်တာပဲဘဝဉာဏ်ပေါ်ပေါ်ဒီ၅ပါးပေါ်တာပဲလို့မှတ်ထားကြပါဘူး။သဘောပါကြ။အဲ့တော့ဒါလူတွေမှအောင်လဲတာဒီတိုင်းပဲ။လူမိုက်မှအောင်။အဲ့တော့လူတွေမှနဲ့လူမိုက်ပါထူးတော်လို့ဘုရားသခင်ကိုရမြတ်ကြီးကမဲတော့အတိတ်မှမထူးခဲ့ပါဘူး။အတိတ်ဘဝကတော့ဘာကြောင့်မထူးတော်လို့မဲတဲ့ခါကျတော့ကိုလူတွေမှာလဲဝိဇ္ဇာသင်္ခါရကြောင့်ဝိဇ္ဇာသင်္ခါရနှစ်ခုကြောင့်ဝိညာဉ်ဉာဏ်ရောက်ဖြစ်တာပဲလူမိုက်မှာလဲဝိဇ္ဇာသင်္ခါရကြောင့်ဝိညာဉ်ဉာဏ်ရောက်သလနာဖတ်တာဝေဒနာဒီနာခုဖြစ်တာပဲဆိုတော့ဒကာကျွဲတော့သိပြီဒကာသိတော့လည်းသိပြီသိတော့ကိုလူတွေမှာနဲ့လူမိုက်ဒီကားလဲဆိုလို့ရှိရင်အလားမတူတယ်မတူဘူးလားတူပါပါအတိတ်ဘဝကလာခဲ့ပုံတော့ဖြင့်တူပါပါတူပါတယ်ဒါဖြင့်လူမိုက်မှာတော့ဖြင့်လာတဲ့အတိုင်းပဲအဝိဇ္ဇာသင်္ခါရကြောင့်လာပြီးဒီကလာအဝိဇ္ဇာသင်္ခါရပြန်ဖြစ်တယ်တူပါပါအဝိဇ္ဇာသင်္ခါရကြောင့်လာပြီးတော့အဝိဇ္ဇာသင်္ခါရပြန်ဖြစ်တယ်ကောင်းပြီဒီနေ့တမျိုးမယ်တဲ့ဒဂသတ္တလူမိုက်မှာအဝိဇ္ဇာသင်္ခါရကလာပြီးကလာအဝိဇ္ဇာသင်္ခါရပြန်ဖြစ်တယ်မဖြစ်ဘူးလားဖြစ်ပါဘူးဘာလို့ဖြစ်တဲ့တုန်းလို့မဲတဲ့အခါကျတော့ဝေဒနာပစ္စယဘယ်နဲ့ဆိုကြတဏှာဆိုတာဒီလောဘပဲလောဘဆိုတာဒီအဝိဇ္ဇာနဲ့တွဲရဖြစ်တယ်လောဘဟာလောဘဖြစ်တဲ့ပုဂ္ဂိုလ်ကမသိလို့ဖြစ်တာဖြစ်ပါဘူး
မသိတော့အဝိဇ္ဇာနဲ့တွဲရမနေဘူးလားဒါဖြင့်အဝိဇ္ဇာကအဝိဇ္ဇာလောဘကသင်္ခါရလာဖြစ်မဖြစ်ပေဘူးလားအဲ့ဒီအဝိဇ္ဇာသင်္ခါရနှစ်ခုပြာမပေါ်ဘူးလားပေါ်တော့အဲ့ဒီအဝိဇ္ဇာသင်္ခါရသိဘူးသောတရားကြောင့်ဒဂရမရေဒီမလာတဲ့အတိုင်းဥပါဒံဆိုရလဲတဏှာပဲဟောကံသင်္ခါရမပေါ်ဘူးလားကမ္မဘဝမပေါ်ဘူးလားကမ္မဘဝဖြစ်เสียသာတိပေါ့ဩလူမိုက်မှာတော့လာရပြန်သွားတယ်သဘောကျအဝိဇ္ဇာသင်္ခါရကလာပြီးတော့ဘယ်သွားပြန်နော်အဝိဇ္ဇာသင်္ခါရပဲပြန်လှဲ့တော့အမိုက်သေးကလာရင်အမိုက်သေးသွားတယ်သဘောပါဘယ်ကလာဘယ်သွားပါလဲဒါကကြောရှင်းပြီဝေဒနာပစ္စယတဏှာလို့ဆိုတော့ဒကာရမတွေကအဝိဇ္ဇာမပါဘူးလို့ထင်မှဆိုလို့တဏှာဆိုတာဒီမသိလို့ဖြစ်တာမသိလို့ဖြစ်တော့တဏှာဥပါရဏကခုမလာဘူးလားအဲ့တော့ကိုမသိတဲ့အဝိဇ္ဇာတဏှာဥပါရဏကဘပအပုညာပိသင်္ခါရဆိုတာဖြစ်လာအဲ့တော့ကိုဝိဇ္ဇာပစ္စယသင်္ခါရဖြစ်ပြီးဒီကလာနေတော့တယ်ဆိုတာကညင်းနေဖို့မလိုတော့ဘူးကောင်းပြီဒါဖြင့်အဝိဇ္ဇာသင်္ခါရပဲပြန်မလှည့်ကြဘူးလားသင်္ခါရပစ္စယဝိညာဏံပြန်လှည့်မှာပဲသို့တော်လည်းပရိစ္ဆေသမုပ္ပါဖြစ်နေတဲ့အတွက်ကာမဘဝပစ္စယဇာတိဆိုပြီးဇာတိဝိညာဉ်ပါပဲရှင်းမလားဘာဝိညာဉ်ပါလဲဒါဖြင့်ငရဲဓမ္မတို့အဝိဇ္ဇာသင်္ခါရကလည်းအမိုက်အဝိဇ္ဇာသင်္ခါရကလည်းအမိုက်တရားတွေပဲနောက်လူမိုက်မှာပေါ်လာတာလဲဝိဇ္ဇာသင်္ခါရပဲပြန်ပေါ်ပြန်တယ်ဆိုပြန်တော့အင်းဒါဖြင့်တရားဓမ္မတို့အမိုက်တွေကလာပြီးအမိုက်သေးသွားပြန်တယ်သဘောကျဘယ်ကလာပဲသွားပါလေဒါကဘဒူဝိပရိစ္ဆသမုပ္ပါပါလိမ့်လူမိုက်ပရိစ္ဆသမုပ္ပါဆိုတာအလုံးချေနပ်ပလားဝိဇ္ဇာသင်္ခါရကလာပြီးဝိဇ္ဇာသင်္ခါရပြန်ဖြစ်ဘယ်လိုမှတ်ကြမလဲ။ကဲတကယ်ကြွယ်တော်တကယ်သစ်တို့ဥပအောင်တို့ရှင်းမှာ။အဝိဇ္ဇာရသင်္ခါရကလာပြီးဘာပြန်ဖြစ်ပြန်ပါလဲ။အဝိဇ္ဇာသင်္ခါရပြန်ဖြစ်တော့ဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဆိုတဲ့ဓာတိလာပြန်တာ။မလာဘူးလား။ဩဒါဖြင့်ဘုရားတခင်ကိုရမေကြီးစိုးရင်နာမှန်ပြီတဲ့။ကလျာဏမိတ်တဆိုတဲ့သူတော်ကောင်းနဲ့မတွေ့ပြီဆုမဖြင့်กว่าအမိုက်သေးကလားအမိုက်သေးသွားပြန်တာပဲဘယ်လိုဆိုကြပါ့။အော်တို့ဒီကားလို့ဆိုရင်နောက်တုန်းကဘယ်လိုများနေခဲ့ထိုင်ခဲ့ကြပါလိမ့်မလဲဆိုတာကိုအကြောင်းကိုပြန်တွေးလို့ရှင်ဖြင့်ယနေ့ပြတာနဲ့ပေါ်ပါပြီ။ယနေ့ပြတာနဲ့ပေါ်ပါပြီဒီဘဝအတိတ်ဘဝကဝိညာဉ်သင်္ခါရနဲ့လာခဲ့တယ်ဒီဘုရားမှာဝိညာဉ်နဲ့ယုတ်တလနာဖတ်တာဝေဒနာနဲ့လူမိုက်မှာနေတယ်နေပြီးဒီချမ်းမှန်တဲ့သူဘာဘူးပဲပြန်အထုပ်ပြန်ပါလိမ့်မလို့ဆိုတော့ဝိဇ္ဇာသင်္ခါရပြန်အထုပ်သဘောပါကြဘာပြန်အထုပ်အဝိဇ္ဇာသင်္ခါရပြန်အထုပ်တော့ကိုကမ္မဘဝရိယသင်္ခါရကြောင့်ဝိညာဉ်မဲ့ဒီဇာတိဆိုတဲ့ဝိညာဉ်ပြန်မဖြစ်ဘူးဖြစ်ပါတယ်ဖြစ်ပြန်တော့တရားဓမ္မတို့ဒီပုဂ္ဂိုလ်ဟာအဝိဇ္ဇာကစအဝိဇ္ဇာဆုံးသင်္ခါရကစသင်္ခါရဆုံးဇာတိကစပြီးဇာတိရပြန်တာမဆိုးနိုင်ဘူးလားဩဒါပြန်သူ့အကြောင်းတွေးကြည့်ရတာဖြင့်အမိုက်သေးကလားအမိုက်သေးသွားတာပဲမဆိုးနိုင်ဘူးလားအဲဇာတိကလာပြီးဘယ်သွားပြန်ဇာတိသွားပြန်ဇရာကလာပြန်ပြီးဘယ်သွားပြန်အဲဇာတိကလာပြန်တော့မရဏကလာပြန်တော့အင်းဒုက္ခပရိဒေဝကလာပြန်တော့ဩဒါဖြင့်ဒကာကျွဲတို့ဒကာသစ်တို့ဥပအောင်တို့သူ့အတွက်ဘယ်နည်းနဲ့မှအလင်းဆိုလို့ရှိရင်စက္ကန့်တောင်မှမရဘူးလို့ဆိုရမှာဝိဇ္ဇာရိယသောအလင်းကိုမရချင်ဘူးဝိဇ္ဇာအလင်းရပါရဲ့မရပါဘူးခိုင်ဒကာဓမ္မတို့ဒါပရိစ္ဆေသမုပ္ပါအတိတ်ပရိစ္ဆေသမုပ္ပါကလည်းပြပြီးပြီပိစုပံပရိစ္ဆာသမုပ္ပါလည်းပြပြီးပါပြီအနာဂါအကြောင်းပရိစ္ဆာသမုပ္ပါလည်းဒကာရမတွေပြထားပါပြီအတိတ်ပရိစ္ဆာသမုပ္ပါကဝိဇ္ဇာနဲ့သင်္ခါရတို့တို့ပြလိုက်
အလေပြုစုဘာပရိစ္ဆသမုပ္ပါကလည်းဝိညာဉ်နာယတ္တလာနာဖတ်တဝေဒနာဆိုတာယခုတရားနာနေတဲ့ခန္ဓာတွေဆိုတာပဲလူပိုက်မာရတိတရားကလည်းမနာတရားနှလုံးမသွင်းဆိုတော့သူအိမ်ဘာလုပ်နေတုံးလို့မွေးဖို့မလိုဘူးဘယ်နဲ့ဖြေကြပါ့မလဲအဝိဇ္ဇာသင်္ခါရလုပ်နေတယ်ဩတရားဓမ္မတွေကမအားလို့ခင်ဗျာတပည့်တွေတို့တရားပြအာမထုတ်ဖြစ်ဘူးဟာမအားရပြောကြမအောင်ဆိုတော့အဝိဇ္ဇာသင်္ခါရလုပ်နေမအားရပါပါလေအဝိဇ္ဇာသင်္ခါရလုပ်ပြီးဒီကလာနေတော့သင်္ခါရဖြစ်เสียပါတော့ဩဝိညာဉ်ဆိုတော့တပည့်တွေတို့ခင်ဗျာနောက်ဇာတိဒုက္ခရှာနေလို့ဘယ်လိုဖြေကြမဟုတ်ပါဘူးနောက်ဇာတိဒုက္ခရှာတာကဒကာဓမ္မတွေမရှာရဘူးလို့ဘုန်းကြီးတော့မဆိုနိုင်ပါဘူးခင်ဗျားတို့ဘယ်ကလာခဲ့တုံးမဲလို့ရှိရင်ဇာတိဒုက္ခကလာခဲ့တယ်ဘယ်ကလာခဲ့ဒီဝိညာဉ်ဆိုတာပြိဿရနေတဲ့ဝိညာဉ်ဇာတိဝိညာဉ်ဆိုရင်လွယ်ပါဟောဇာတိကလာပြီဇာတိရှာပြန်တာကိုဒုက္ခနဲ့နေခဲ့ပြီးပါရှာပြန်တာအဲ့ဒါမအားတဲ့လူတွေဝိပဿနာလုပ်မလုပ်တဲ့ပုဂ္ဂိုလ်တွေစင်ကြယ်လဲမှုပါယင်းလိုလိုနဲ့အတော်ရိုင်းတယ်ယင်းလိုလိုနဲ့ဘယ်နဲ့ဆိုတခါကျွေးနားလဲဗလားယင်းလိုလိုနဲ့ဘယ်နဲ့လဲဒီနေ့တရားအာမထုတ်ဗျာကိစ္စဝဆတွေကရှုပ်လွန်းလို့ကိစ္စဝဆတွေကရှုပ်လွန်းလို့ကိစ္စဝေယဝဆတွေပါပဲသူတို့ဒါတွေကရှုပ်လွန်းလို့ဗျာတရားအာမထုတ်ဖြစ်ဘူးတရားအာမထုတ်ဖြစ်လို့ရှိရင်ဖြင့်မတရားအထုတ်နေတယ်ပဲဆိုတရားထုတ်လို့မတရားအမထုတ်ဖြစ်ဘူးဆိုလို့ရှိရင်ဒီပြန်လောက်တော့လုတ်ပြီဆိုတာတကအစ်တို့တကအုံတို့ညင်းဖို့လိုသေးလားဒါပြန်တရားအထုတ်ဒီနေ့တရားအမထုတ်ဖြစ်ဖြူဖြေကြပြီကိစ္စဝဆမြားလုံးလို့ဒါပြန်ယနေ့ဘာလုတ်တုံဆိုတဲ့အဖြေထွက်ဘာထွက်လားမတရားအထုတ်မတရားတာကအဝိဇ္ဇာနဲ့တဏှာသင်္ခါရကအထုတ်မတရားအထုတ်ကြကြဘာအထုတ်ဒီနေ့တရားအမထုတ်ပြဘူးလို့ဆိုလို့ရှိရင်ဘာမှညင်းနေဖို့မလိုပါဘူးတရားဓမ္မတို့ဘာလုပ်နေကြလဲမတရားအထုတ်တော့ဘာရပါလိမ့်မတော့ဆိုတော့အိုးဇာတိကရဇာတိရတာပေါ့သင်္ခါရဖြစ်เสียဝိညာဏံဆိုတော့ပြိတ္တိဝိညာဉ်ဆိုတော့ဇာတိပဲအနာဂတ်ဘဝကြီးဇာတိတပည့်ကြအင်းသူဘယ်ကလာလို့ဘာရှာတာပါလိမ့်မတော့တော့အမေးထုတ်ပါဇာတိကလာလို့ဇာတိရှာတယ်ဥပအောင်ကျေနပ်ပလားဒါမတရားထုတ်လို့ရတာမဟုတ်လားဗျာတကယ်ကျွယ်ရင်ရင်များမသုံးလိုက်ပါနဲ့နော်နောက်ကဒကာဓမ္မတွေရင်ကြီးတယ်လို့များမသုံးလိုက်ပါနဲ့ဒီနေ့တော့တရားကိုအာမထုတ်ရဘူးဒီနေ့တော့တရားကိုအာမထုတ်ရဘူးဆိုလို့ရှင်ပေါ်နေပြီစကားကပေါ်နေပြီတကယ်ကျွယ်အဖြေထွက်စမောမတရားအထုတ်နေတယ်မတရားတဲ့သဘောတည်းပြုပါလုံးလုံးဆိုတော့အဝိဇ္ဇာသင်္ခါရအထုတ်နေအဝိဇ္ဇာသင်္ခါရအကြောင်းဘာပေါ်ရမလဲဝိညာဉ်ပေါ်ရမယ်ဆိုတော့အနာဂတ်ဇာတိဝိညာဉ်မပေါ်အနာဂတ်ဆိုတဲ့ဇာတိဟာဘယ်နဲ့တော့ပေါ်ရတယ်ဆိုတာဒကာဓမ္မရေဒါခင်ဗျားတို့လဲလိုက်တဲ့စင်ကြီးဟာကိုဒုက္ခရတဲ့စင်ကြီးလားကိုဒုက္ခရတဲ့စင်ကြီးလားစိတ်ထားရတော့ဗျာတပည့်တော်အမှန်မွန်မြတ်ပါတယ်မွန်မြတ်ပါတယ်တရားကိုလက်မလွတ်ချင်ဘူးဘာကြောင့်လို့လူမိုက်ဖြစ်မှာအမှန်ဆိုရင်လေတရားကိုလက်မလွတ်ချင်ဘူးဆိုညာတော့လေဒီနေ့အာမထုတ်ဖြစ်ဘူးနှလုံးမသွင်းဖြစ်ဘူးဆိုလို့ရှိရင်အကုသိုလ်မဖြစ်လို့ရှိရင်ဘုန်းကြီးများကအင်းတော်သေးရဲ့တော်သေးရဲ့ဆိုရသေးတယ်ပေါ့ဗျာခုတော့ဆိုရအချက်အလက်ကွက်ပါပါရဲ့မင်းတရားမထုတ်ပြန်သူပါလုံးနေတော့မတရားထုတ်တာဘာရဖို့တော့ဇာတိရဖို့ရှင်းရအဲ့တော့ဂိုက်တွေကတစ်တွေဇာတိဟာမရဘူးလို့ရကြန်တာလားလို့မဲလို့ရှင်းဖြင့်မသိလို့ရကြန်တာပါဖေဟာမဆုံးနိုင်ဘူးလားနောက်တုန်းကလည်းမသိလို့ပဲဇာတိရခဲ့ဒီဘုရားလည်းမသိအောင်ချုပ်လို့ဘာရကြံဩခင်ဗျားတို့ကမသိကစားမသိအဆုံးပါလားဘယ်နဲ့ဆိုကြမသိကစားပြီးမသိဆုံးတယ်ဆိုတော့ဒါပြန်ခင်ဗျားတို့နောက်တုန်းကတပည့်ရတို့
ဘယ်လိုပုဂ္ဂိုလ်အမျိုးအစားများဖြစ်ခဲ့ပါလိမ့်မတော့ခရားလို့ဒကာကျော်တို့ဒကာဝန်တို့ဒကာတစ်တို့ကမဲလို့ရှင်အိုးဘာမှတော့မဖြစ်ခဲ့ဘူးမသိခဲ့စားမသိစီဆုံးလာခဲ့တာပဲဒါပဲဖြစ်ရမှာလားဒါဖြင့်ခမားတို့ကဇာတိရှိရနဲ့ဇာတိကလာတာဇာတိရှားပြန်တယ်ဆိုတဲ့ဥစ္စာဒီဒကာရမတို့မသိလို့ပဲဇာတိကလာတာလည်းသူမသိဘူးဇာတိရှာတာလည်းမသိလို့ရှာတာပဲဒါဖြင့်ဇာတိရှိရင်လည်းဘာရှာဇာတိရှိရင်လည်းဇာတိရှာတဲ့ပုဂ္ဂိုလ်ဇာတိပထမဇာတိကလည်းဘာသစ္စာလဲဩဒါဖြင့်ပထမဒုက္ခသစ္စာလည်းသူမသိခဲ့ဘူးနောက်တစ်ခါရှာပြန်တော့လည်းသိလို့ရှာရလားမသိလို့ပဲရှာတာဒါဖြင့်ဘယ်တော့မှသစ္စာမသိခဲ့လို့ဘုရားသူသူနဲ့စွတ်တွေကားလို့ဆိုလို့ရှိရင်ဖြင့်တရားမှမနာဘူးအောင်သစ္စာတရားတွေနာမှမနာဘူးအောင်ဖြစ်ခဲ့တယ်ကြုံခဲ့တယ်ဆိုတာဒကာကျော်ဒကာသိညှင်းမှုလို့သေးလားမှန်ပါဘူးအခုဇာတိရှာနေတာသာထောက်ကြည့်ပါတော့မှန်ပါဘူးဒါဖြင့်ဒကာဓမ္မတို့ရောင်းကြတယ်ဝယ်ကြတယ်သွားကြတယ်လာကြတယ်ပြောကြတယ်ဆိုကြတယ်ဆိုတာဘာရှာတာပါလိမ့်မှန်ပါဘူးဟောမရှိလို့ရှာတာလားရပါသေးတယ်ကိုတင့်မတိန်လို့ရှာတာလားလို့ဒါဖြင့်ရပိသကဘာသစ္စာမရသေးမရောက်ရှာနေတာကဩဒါဖြင့်တခါကျွယ်လူမိုက်ပေါ်လူမိုက်ဖြစ်ပြန်ဆိုတိုင်းမဆိုတိုင်းလူမိုက်ပေါ်မှာအဲ့တော့ခင်ဗျားတို့မြို့သုံးကိုသုံးကြမယ်အရာသုံးကိုသုံးကြမယ်အရာအထက်ကနေပြီးကလာတယောက်ကဟုတ်ပေလိမ့်မယ်လိုက်တာဟူတွေ့ကြတော့တခါကျွယ်အမှားကြီးဟုတ်တာပဲကိုကတော့အလုတ်ကလေးကြီးတော့မအားကြဘူးအလုတ်နဲ့လူနဲ့ကလည်းမမျှတော့မအားဘူးမအားတော့ဘယ်သူတော်ကောင်းလို့စေတနာရှင်ရတော့လဲသူရောက်မှအလုတ်နဲ့ပဲချင်းကုန်းနေရတယ်ဒါပြောလိုက်သဘောပါကြကျက်သေးတော့မရှိလိုက်ကြပါနဲ့မင်္ဂလာတော့မရှိပါဘူးဆိုတာတကယ်ကျွဲမှန်းမိပလားဒါဖြင့်ဒကာဓမ္မတို့လူမိုက်ပရိစ္ဆာသမုပ္ပါတွေ့ပါဗလားအဝိဇ္ဇာသင်္ခါရကလာပြီးတကလားအဝိဇ္ဇာသင်္ခါရပြန်လို့အဝိဇ္ဇာသင်္ခါရကလာခဲ့တယ်အဝိဇ္ဇာသင်္ခါရပြန်လို့တဲ့အခါကျတော့ဒီဝိညာဉ်နာယုသရဏဖသဝေဒနာဆိုတဲ့ဒုက္ခသစ္စာ၅ချက်နောက်ထပ်ပေါ်ရမှာပေါ်ရအဝိဇ္ဇာသင်္ခါရလာလို့ယခုပြစ္ဆုတ်ပါမှာဒုက္ခသစ္စာဘယ်နှချက်ရတာတခါအဝိဇ္ဇာသင်္ခါရလူမိုက်တို့ထုံးစံတိုင်းပြန်လို့ပြန်တော့နောက်ဘာသစ္စာပြန်ရဒုက္ခသစ္စာ၅ချက်ပဲပြန်ရမယ်ဆိုတာသဘောပါဒါဖြင့်အကွက်ကြပြောနေတာမှဒကာအောင်တို့နားမလဲတော့ဘူးပေဦးမယ်တေဦးမယ်ဆိုလို့ရှိရင်ဖြင့်ဒုက္ခသစ္စာဟူ၍ဒုက္ခကဆင်းရတာသစ္စာကဖန်တာသဘောကြဆင်းရတာမှန်ဟူ၍ကိုယ်ပိုင်ပြည့်စုံခြင်းဖြစ်နေဦးမှာဆင်းရဲတာအမှန်ဟုတွေ့ရှင်နာဖို့တော့တက်ပါပြီအပေလေးပါးကြီးရောဆင်းရဲလားဘုရုပြည့်စုံပါလိမ့်နတ်မသားလူမသားရှားဖို့ပသာထဲရဟောကိုယ်ပိုင်ပြည့်စုံတွေပဲသူများကြီးလမ်းကျက်ဓာကျက်နဲ့အသက်ထွက်เสียဖြစ်တဲ့ဒုက္ခတွေရောကိုယ်ပိုင်ပြည့်စုံတွေပဲမင်းတွေဆိုတွေကိုယ်တွေကနှိမ့်ဆက်ဖို့ဒုက္ခတွေကိုယ်ပေါ်မှာပုံလာတာရောဒါဘယ်နဲ့ကြောင့်ပါလိမ့်မလဲလို့ဆိုတော့အမောင်လေးကလာပြီးအမောင်လေးသွားနေကြလမ်းသွားလို့ပဲဘယ်နဲ့ဆိုကြလာတော့ကလာဝိဇ္ဇာသင်္ခါရဆိုတော့အမောင်လေးကလာခဲ့အခုတခါသွားပြန်တော့လေဝိဇ္ဇာသင်္ခါရပြန်လို့ပြန်တော့အမောင်လေးကလာပြီးအမောင်လေးပဲသွားပြန်တော့ဒီအမောင်လေးမှာတိုက်ရှင်တဲ့ခလုတ်တိုက်ရှင်တဲ့ကျင်းလောင်ရမယ်မိနေရမယ်ရေကိုပစ္စည်းကြီးပေါ်ဗျာမှန်ပါဗျာသဘောကျဆိုးသွားဘူးလားဆိုးပါဘူးဗျာဆိုးတာဆိုးရတာခင်ဗျားတို့ကလည်းဆရာတော်ကောင်းလည်းမရှာအင်းကိုဟာလေးနဲ့ကိုဖြင့်ဟုတ်လားပြီလို့ထင်ရင်လည်းထင်နေဦးမယ်မှန်ပါဗျာလူတန်းစိတ်တယ်ဆိုကွာသေးပြောပါပြီလူတန်းစိတ်တာကဘာတော့ဆိုတော့မောင်လေးကလားမောင်လေးကွာတဲ့လူတန်းစိတ်နေတယ်တော့အဖိုးပဲမဆိုးလိုက်ဘူးလားကဲဒါပြန်မောင်လေးကလာပြီးအလင်းရောက်ပါတယ်ဆိုလို့ရှိရင်ဒီနဲ့ဒီဥစ္စာလုံးကျေးဇူးများတယ်လို့ဆိုရမှာပေါ့ဗျာ။ကောင်းပြီဒါပြန်ဓမ္မတို့
လူမိုက်နဲ့လူလေးမှာထူပါဗလားထူပါဘူးလူမိုက်ကမောင်းနေရလာပြီးတော့အမောင်းတဲ့သွားရှင်းမင်းနော်လူလေးမှာကတော့ဓမ္မတို့အမောင်းနေရလာပြီးဒီကလာအလင်းသွားမောင်းနေရလာပြီးတော့အလင်းသွားတယ်ဆိုတော့ဒီပုံစံကြည့်ပါဝိဇ္ဇာသင်္ခါရတွေချုပ်ကံတွေချုပ်ပြီးဇာတိဒရမရဏတွေချုပ်ပြီးဒီမှာမဲ့ခင်အလုပ်လုပ်တယ်မဲ့ခင်ငါးပါးအလုပ်လုပ်တယ်ဓမ္မတို့မဲ့ခင်ငါးပါးအလုပ်လုပ်တဲ့ခါကျလို့ရှင်ဖြင့်ခொနကချုပ်ပလိုက်တဲ့ဝိဇ္ဇာသင်္ခါရတွေမချုပ်ဘူးလားချုပ်ပါပါတရားပဲနှလုံးသွင်းပါတဲ့လူလင်မာကတော့ကိုအမိုက်ကလာပြီးကလာအလင်းတွေ့တယ်မဲ့ခင်ဒီဥသောညာရောင်လင်းမရဘူးလားအာအမိုက်ကလာပြီးအလင်းတွေ့နော်လူမိုက်ကတော့မိုက်ထဲကလာပြီးတော့အမိုက်ထဲသွားတယ်ဆိုတော့ဥစ္စာကဒကာရမတွေတိပိဒါခொနကရှင်းနေအောင်ပြခဲ့ပါပြီ။ကဲဒါဖြင့်ဒကာရမတို့လူလိမ္မာကတော့မဂ္ဂဗျမစရိယာကျင့်ကျင့်ပါတယ်လို့ဆိုသဖြင့်အင်းလူလိမ္မာကတော့ဗျာမိုက်ကလာပြီးအလင်းသွား။သဘောကျ။လူလိမ္မာကမိုက်ကလာပြီးအလင်းသွားတာသူမျက်လုံးရှင်းပြီးဒီကလာအလင်းနဲ့တွေ့ရတော့ဟလုတ်ဆိုရင်ရှောင်းမယ်ပြင်းဆိုရင်ရှောင်းမယ်ကြိုင်ဆိုရင်ရှောင်းမယ်အပဲလေးပါဆိုရင်ရှောင်းမယ်နရဒုတိဆိုရင်ရှောင်းမယ်ရှောင်းပြီဒုက္ခသစ္စာဟုတွေ့အဲ့ဒါဒီဓမ္မတို့မေကဗျမစရိယအကျင့်ဤဟုသောအလင်းရတဲ့ပုဂ္ဂိုလ်မှာရှောင်းပြစ်တာနမောလို့ရှင်ဖြင့်လူမိုက်ဟာအမိုက်ကလာပြီးအမိုက်သွားတဲ့အထဲမှာပဲလာအောင်ဝိဇ္ဇာသင်္ခါရတွေရှိနေကြမယ်ဆိုလို့ရှင်ဖြင့်နတ်ချမ်းသာလို့ကျန်လို့ဒါနသီလတွေလည်းလှုပ်ချင်လို့ပြမယ်ဗျမချမ်းသာလို့ကျန်လို့ဗမာလူတွေလှုပ်ချင်လို့ပြမယ်အဲ့ဒီကဲတော့လှုပ်ခဲ့လို့ရှင်းဖြင့်တခါကြွယ်မှားပြီမှားပြီလို့တခါဓမ္မတွေဆုံးပြည့်ချပေးပါဘုရားမှားတာဘယ်လိုကြောင့်မှားပါလဲသူများလည်းလုံနေကြတယ်တပည့်တော်တို့ဆရာသမားကိုယ်ကွယ်မှပဲသူတို့မှားတယ်လို့ဆိုရတာတခါတိတ္တောကအောင်လို့သိချာမှတ်ပါနော်လူချမ်းသာဆိုတော့လူကချမ်းသာတော့သူဝင်းနဲ့ဒုက္ခဝေဒနာပေါ်တာလားနတ်ချမ်းသာဆိုတော့နတ်အထယ်ကချမ်းသာတယ်လားသူဝင်းနဲ့ဒုက္ခဝေဒနာပေါ်တာမြမချမ်းသာဆိုတော့မြမအထယ်ကြီးကတော့လူတိုင်းလိုပါပဲခန္ဓာငါးပါးပဲရှိမှာပါပဲအင်းချမ်းသာဆိုတာလည်းဒုက္ခဝေဒနာဆိုတာပဲသဘောကျအဲ့ဒီဒုက္ခဝေဒနာဝေဒနာသုံးမျိုးမတွေ့ကြဘူးလားဗျာဒုက္ခဒုက္ခဥပ္ပခာရနဲ့နေကြမှာပေါ့ဗျာအဲ့ဒီဝေဒနာတွေဟာဒကာဓမ္မတို့အနိစ္စဒုက္ခအနတ္တဒုက္ခသစ္စာဟုတ်မဟုတ်ဟုတ်ပါဘူးဗျာဒါဖြင့်အနိစ္စလည်းဖြစ်တယ်ဒုက္ခလည်းဖြစ်တယ်အနတ္တလည်းဖြစ်တယ်ဒုက္ခသစ္စာရောဖြစ်ပါဘူးဗျာဒါဖြင့်ဒကာဓမ္မတို့လူချမ်းသာဆိုတာဒုက္ခသစ္စာဟုတ်ပါဘူးနတ်ချမ်းသာဆိုတော့ဝေဒနာဟုတ်ပါဘူးမြမချမ်းသာဆိုတော့ဝေဒနာဟုတ်ပါဘူးဒါဖြင့်ဒီပုဂ္ဂိုလ်ဟာလူချမ်းသာနတ်ချမ်းသာလူကျင်လို့အဝိဇ္ဇာသင်္ခါရလုံးမဲ့ဆိုလို့ရှိရင်ဒုက္ခသစ္စာပဲရမှန်ပါဗျာတခြားဘာရလည်းရှိသေးတယ်ဒါကြောင့်ခင်ဗျားတို့သူများပြောမယုံနဲ့သူများပြောမယ်သူများကလူချမ်းသာဆိုကြရနော်တခါကျွဲနတ်ချမ်းသာဆိုကြရနော်မြမချမ်းသာလို့ဘောဆိုတော့ခင်ဗျားတို့ကတွေးရပေါ့ဒါရီဟာတို့ရှုနေတဲ့ဝေဒနာတွေပါမဆိုးရဘူးလားတို့ရှုနေတယ်ဗာတော့ဝေဒနာဖြစ်ပြက်ပဲမဟုတ်လားဖြစ်ပြက်ပြန်ဗာသစ္စာမျိုးသူများပြောတဲ့ကချမ်းသာတို့ရှုကြည့်တော့ဒုက္ခသစ္စာဒါပြန်သူများပြောယုံမလားတို့ရှုတာယုံမလားတို့ရှုတာယုံမှာဖြင့်ဘုရားရှိသေးသွားမယောင်နဲ့ဗျာဘုရားရှိသေးသွားမယောင်နဲ့တကယ်ကျော်လို့ကသူများပြောတာညာနဲ့ကိုယ်တိုင်ရှုကြတာကလူချမ်းသာဖြူရှိတော့လေဒုက္ခဝေနာပဲတွေ့ဒုက္ခဝေနာတွေ့ပြန်တော့ဖြစ်တုံးကဒုက္ခပြတ်တော့ဒုက္ခမနေဘူးလားဒါရင်ဖြစ်ဒုက္ခပြတ်ဒုက္ခပဲမကြဘူးလားလူချမ်းသာဆိုပြီးရှာလိုက်တော့ဒုက္ခသစ္စာတွေ့နတ်ချမ်းသာဆိုပြီးရှာလိုက်တော့မြမချမ်းသာဆိုပြီးရှာလိုက်တော့ချမ်းသာဆိုတာဝေဒနာကြီးပဲယံကိဉ္စီဝေရိတဓမ္မံသဗ္ဗန္တံဒုက္ခသမိန်တိမှတ်လိုက်တာပေါ့ယံကိဉ္စီလုံးသောဝေရိတသမိန်ဝေဒနာခံစားရ၌ဝေဒနာဖြစ်ပေါ်ရ၌ဒုက္ခသမိန်ဒုက္ခ၌ဟောတိဖြစ်ဝေဒနာပေါ်ရင်ဒုက္ခကြီးမှတ်กว่าဘယ်နဲ့ဆိုရ
ဝေဒနာဘဝရင်ဒုက္ခကြီးမှတ်ပါလို့ဆိုတော့ဘယ်မျိုးများလူချမ်းသာဆိုတော့ဝေဒနာဆိုတာနတ်ချမ်းသာဆိုမြမချမ်းသာဆိုအဲဝေဒနာဆိုတော့ဝေဒနာဘယ်မှာလန်းဆုံးရံကိရှိဝေရိဒဓမ္မသဗ္ဗန္တံဒုက္ခသမိတိတန်ရုပ်ပါဠိတော်ဘယ်မှာဝေဒနာဒုက္ခသစ္စာကြီးပဲกว่าဆိုတော့အဲ့ဒီပါဠိတော်ကိုလည်းသိကိုယ်ကိုယ်တိုင်ဥပဒနာရှိကြည့်တော့ဝေဒနာတွေဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဒါပဲတွေ့ဖြစ်ဒုက္ခပြက်ဒုက္ခမှာတော့ဘာတွေ့သေးလဲဘာမလဲတော့ဒါဘာသစ္စာတွေဆိုကြဩကိုယ်ကိုယ်တိုင်ရှိတော့ဒုက္ခသစ္စာသူများကလူချမ်းသာတယ်တခါကျကိုယ်ကိုယ်တိုင်ယုံမလားသူများပြောတဲ့လူချမ်းသာယုံမလားစဉ်းစားပါစဉ်းစားပါဥပအောင်လို့ဒီဥစ္စာရေးကြည့်လို့ပြောနေတယ်လူချမ်းသာနတ်ချမ်းသာမြမချမ်းသာဆိုတာဒကာရမတို့အထေကိုဆိုတာလားဝေဒနာကိုဆိုတာသဘောကျဝေဒနာပါသစ္စာဒါဖြင့်ကိုယ်တိုင်ရှုကြည့်တော့ဘာတွေတွေ့သူများပြောတာကြတော့ဘာတွေ့လူချမ်းသာတွေ့နတ်ချမ်းသာတွေ့သူများပြောတာကြကကိုယ်တိုင်ရှုကြည့်တော့ဒါဖြင့်ခင်ဗျားတို့ပဲဆုံးဖြတ်ချက်ချတာပေါ့တခါကျဆုံးမဲ့ချသူများပြောတဲ့လူချမ်းသာပဲဆူတောင်းอยู่မလားကိုကိုယ်တိုင်ဒုက္ခသစ္စာဖြစ်လို့မရကျင်တော့ဘူးလားဆိုတော့ဝေဖန်ပါဘလားဩတသက်လုံးရောင်းလာတာကိုဥပအောင်ပြင်ပေးနေတာနော်တသက်လုံးရောင်းနေတာဒီဥစ္စာအားလုံးပဲရောင်းနေကြတာပဲလူချမ်းသာနတ်ချမ်းသာအင်းမြမချမ်းသာအချင်းချင်းခံစားပြီး၍ဟုတ်လားအဆုံးဆုံးသောဘဝ၌နိဗ္ဗာန်ချမ်းသာရပါလို့ဤမရပါဘူးစိတ်ချပါဘာဖြစ်လို့မရပါလိမ့်မလို့ဆိုတော့လူချမ်းသာမှသူသိမှမသိပဲလူချမ်းသာယခုကိုယ်ရင်ဥပဒနာရှုကြည့်တော့ဘယ်နဲ့နေဒုက္ခသစ္စာပဲဖြစ်ပြီးပြက်တာပဲနာချမ်းသာကြည့်လိုက်စမ်းဒီဝေဒနာမှတပါလူဝေဒနာလူမှပေါ်တဲ့ဒုက္ခဝေဒနာမှတပါနောက်မှလည်းဒီဒုက္ခဝေဒနာပဲပေါ်ရမယ်မြန်မာမှာဒီဒုက္ခပဲပေါ်ရမှာပဲဒကာရမတို့ဒီဝေဒနာတွေဟိုတည်းကဘာသစ္စာလဲဒုက္ခသစ္စာတွေပဲရမယ်ဆိုတာအထူးတလဲမသေးကြဘူးလားဒါဖြင့်သူများပြောတာကဒကာကျွဲတို့အင်းဒီဒကာတိတို့ကမှတ်ကြတယ်လူချမ်းသာနတ်ချမ်းသာနဲ့ပြောချက်ဆိုကြတယ်နော်အဲ့တော့ဝိပဿနာမပါတဲ့ပုဂ္ဂိုလ်ရောင်လုံးလို့မှတ်ပါဘယ်လိုမှတ်မလဲဒါပဲခင်ဗျားတို့လည်းဝိပဿနာဆရာသမားနဲ့နေတော့ဝိပဿနာမှမရှိလို့ရှိရင်ဖြင့်ခင်ဗျားတို့လည်းဒီရောင်ငယ်တဲ့တကားကျွေးပေါ့မှာမပါဘူးလားကဲဒါဖြင့်ကဲတင်မဲ့အလုပ်ဟာဝိပဿနာအလုပ်ပဲရှိတော်တယ်ဓမ္မသူချမ်းသာမဟုတ်တာချမ်းသာဟုတ်တာကိုဝေဖန်နိုင်တယ်ဒါချမ်းသာလားမချမ်းသာလားဆိုတော့ရှုကြည့်မှဝေဖန်နိုင်တယ်မရှုဘဲနဲ့ဝေဖန်နိုင်မှာမဝေဖန်နိုင်ဘူးဆိုတာသိကြပါလားကဲဒါဖြင့်ခင်ဗျားတို့ရှေးကစာလေးတွေကြက်ပြီးဒီကလာထားကြတော့ဘုရားရှိခိုးပြီးရင်ဒါလေးကတဲအစ်စ်ကထည့်ကျင်တာဟုတ်ပြီဆူတော်နေစက်ကလေးကတဲထည့်ကျင်တယ်မထည့်ကျင်ကြဘူးလားအဲ့ဒါထည့်ကြည့်စမ်းပါတဲ့ခါနှုတ်တယ်လို့ထည့်ကြည့်ဒီရင်လည်းဝိပဿနာအပားမဝသေးလို့မှားနှုတ်တယ်လို့ထည့်ဝိပဿနာအပားမဝသေးလို့ခင်ဗျားတို့ကဒီဥစ္စာဆွမ်းတော်ဘဝကံပြီးဖျောင်းနိုင်ခင်မှာလာရန်တော့ဒီတိုင်းမလာပါဘူးဒီတိုင်းမလာပါဘူးဆွမ်းတော်ဘဝတို့ဖျောင်းနိုင်တော့ကံပြီးဒီကလာဈေးကြီးကျယ်အကုန်ခံပြီးဒီကလာအင်းကျိတ်သေးတို့ရွှေကုန်းတို့လို့ပေါ့ဗျာအောက်ကလာလဲမာမြမှုဒီလိုမန်းလေးတောင်တို့လို့ကြမှာဟေးအလကားတော်ဖြစ်စင်းတဲ့ဈေးတွေကုန်တောင်းမြတ်စုအမလေးတရားဓမ္မတွေဗာရင်များတောင်းပါလိမ့်လို့ဆိုတော့လူချမ်းသာအနတ်ချမ်းသာမြမချမ်းသာဒါရီကဝေဒနာခန္ဓာမှာဟုတ်ပါရဲ့လားဝေဒနာခန္ဓာဟူပြီးဗာသစ္စာဒါဖြင့်တို့ဒီဈေးကုန်ခံပြီးဒုက္ခတောင်းဘယ်နဲ့ဆိုကြဈေးကုန်ခံပြီးဒုက္ခတောင်းလို့ရှင်အိမ်မှာပဲရပါတယ်လို့ပြောလိုက်ပါလားဗျအိမ်မှာလည်းဒီဒုက္ခသစ္စာမရနိုင်ဘူးလားအိမ်လည်းဒီဝေဒနာလေးတွေကဒုက္ခပေါ်တယ်ပြီးတော့ပြတ်တာဒုက္ခပေါ်ရင်ရှားကားပဲဟိုမှာလဲဘာပြောလဲနတ်ပြည်သွားပြီးဒီကလေးဒီဒုက္ခသစ္စာကြီးကိုလိုချင်ရတဲ့လုံးလို့ဒီကကြောမွေးဖို့မလိုဘူးလားအဲ့ဒါကဝိပဿနာအပားမဝသေးတဲ့ပုဂ္ဂိုလ်ကြီးဖြစ်စဉ်ရှင်းမလားဝိပဿနာအပားမဝသေးလို့ရှင်းရင်ဖြင့်အမှောင်လေးကလာ၍သူ့ဘယ်နဲ့ရှင်းမ
ပေါင်းနေတယ်သွားတဘောကြဒီကောင်လေးတွေမွေးတော့မျက်လုံးပါသလားလို့မေးဒီကောင်လေးတွေဒီသူများပြတ်တဲ့တေတော့ဘောတရားဓမ္မတော့မျက်လုံးရှိလို့တေးရတာလားသွားမိသွားရသွားလို့သူများပြတ်ထက်တေးရရှာတာဒါပြန်မှောင်နေရလားလို့မှောင်နေတေးရရှာဒီမှာလည်းခင်ဗျားတို့ဥပဒနာပါလို့ရှိရင်မှောင်နေရလားမှောင်နေသွားအောင်ပါပဲသဘောပါအမှန်တန်ကြောက်ရှာကောင်းပါလားတရားဓမ္မတို့ဒီချိန်လေးမှာဥပါဝင်လို့မိရင်မိနော်မိချိန်တော့မရှိတော့ဘူးဒီချိန်လေးပဲဒီဆရာကောင်းကအမှန်ကန်ပြင်ပေးနေတုံးပေါ့နမလူချမ်းသာနတ်ချမ်းသာမြမချမ်းသာနှိမ့်ဆက်တာနဲ့ဒုက္ခဆင်းရောက်ချီသေးတယ်ဆိုလိုက်မဆိုလိုက်ကောင်းပြီဒါဖြင့်ဒါဖြင့်ဗျာနိဗ္ဗာန်မှမီစัจ जा ဘယ်နဲ့လဲအိုစัจ जा မရှိအောင်လုပ်နိုင်ရိပ်မိဗလားနိဗ္ဗာန်မြတ်မိစကြတော့ဒကာဓမ္မတွေကတဏှာသာနဲ့ထွက်လာဦးမှာနိဗ္ဗာန်မြတ်မိစကြမြတ်ဘယ်နဲ့များဖြစ်နေမလို့ဟာစကြမရှိအောင်လုပ်လိုက်အလွယ်လေးတပည့်ကြဘယ်နဲ့မှတ်မလဲစကြမရှိအောင်လုပ်ဆိုတော့ဒကာဓမ္မတို့ဒီမှာမဂ္ဂပြမစရိယာကျင့်တဲ့ဝိညာဉ်နာယုတ်တလနာဖတ်တာဝေဒနာရှုလိုက်တဲ့အခါကျတော့ဘုဒီဘက်မှာဇာတိစရာမရဏလာသေးရဲ့မလားတော့အဲ့ဒါနိဗ္ဗာန်မရရင်ဒါတွေလာမှာအဲ့ဒါမှာဆက်ကြတပည့်ကြနိဗ္ဗာန်မရရင်ဇာတိတရားမရဏမလာဘူးလားအဲ့ဒါပါဆိုကြမယ်ဆက်ကြဆိုရမယ်ရအောင်လုပ်လိုက်တော့ဆက်ကြရှိသေးရဲ့ဆက်ကြတော့သူတို့ကကြောက်တယ်ဆက်ကြမရှိအောင်လုံပြီးတော့မသိဘူးဆိုရင်ဘယ်တက်ထင်ပါရင်းမိမလားခေါင်းကြီးကကတ်ကတ်တတ်ပြောနေတာလေဒကာကြီးကဆိုရင်သေးလားမဆိုနဲ့ခင်ဗျားတို့ကလျှော့တော်တော်နဲ့တကယ်တုန်းကရှော်တော်တဲ့နိဗ္ဗာန်မမီစัจ जा ဘယ်နဲ့များဖြစ်နေကြည့်မလို့အိုးလှုပ်ဖြစ်မလှုပ်တဲ့ဥစ္စာကြောက်တာကစောနေတယ်မစိုးနိုင်ဘူးလားတကယ်လှုပ်ပါလို့ဆိုလိမ့်ချင်းနိဗ္ဗာန်မမီစัจ जा ပေါ်ကုန်မပေါ်ဘူးတကယ်ကျွေးတရိပ်မိအဲ့ဒါကအခုဘုန်းကြီးရှိမှဒီနိဗ္ဗာန်မမီစัจ जा သားကိုခင်တွေ့တဲ့တဏှာမလာသေးဘူးအိမ်မှာတစ်ခုပဲလက်တင်စဉ်းစားတော့ငါကလည်းအလုတ်ကလည်းဖြည်းဖြည်းလှုပ်နေတာဒီကြမလာပါဗျရင်းမိကလားအဲအိမ်ကြလာတော့ဘင်္ဂါကလည်းအလုတ်ကတည်းပြင်လောက်ကြီးလုတ်တေကအများကြီးဒီဆရာဘုန်းကြီးပြောတဲ့အလုတ်ကတော့ကျူချက်ကျူချက်အဲ့ဒါဒီဆောကြားလေးကမထက်တော်မထင်ပါဘူးလို့ခင်ဗျားတို့တဏ္ဍာမှာဒီဒိဋ္ဌိတရားကကြားဝင်ထိုးသဘောကျဘုရားကကြားထိုးတော့ဒိဋ္ဌိတနာကြားဝင်ထိုးတော့ကိုခင်ဗျားတို့မက်မတန်လို့ဆိုတော့ပေါ်လာဘယ်လိုပေါ်လာလဲနမမတန်လို့ပေါ်လာတယ်တော့ဘုရားမတတ်နိုင်ဘူးမတန်တန်သာလုံးလိုက်မယ်ဆိုလို့ရှိရင်ဖြင့်သာဝကပါရမီညာမှာနှစ်ချက်ထဲမှတ်တော့ဒီဘုရားမက်ဖို့ရခြင်းတဲ့ပုဂ္ဂိုလ်ညာမှာပေတကောပရိသကလာတယ်နော်သစ္စာတရားဟောတတ်တဲ့ဆရာသမားရှိမှနားပါတယ်သစ္စာဖြစ်ပျက်ကိုဒုက္ခသစ္စာလို့မြင်အောင်အထုပါတယ်ဒီနှစ်ချက်ညီလို့ရှိရင်ဖြင့်တဲ့မင်းတို့ဘာပါရမီမှမလုပ်နှစ်တွေလတွေငါဖះမဟုတ်ဘူးဒီနှစ်ချက်မြင်ပြီးတာပဲသစ္စာတရားကိုနာမှုသစ္စာတရားကြီးကိုအထုမှုအထုမှုဆိုတော့ဖြစ်ပျက်မြင်သစ္စာမြင်တာပဲဖြစ်ပျက်ပါသစ္စာတော့သစ္စာမြင်နေတာပဲသဘောကျအဲ့တော့စัจ जा လို့သေးလားဒါဖြင့်တခါကျအိမ်ကြတော့ကိလေသာဝိဇ္ဇာနဲ့တဏှာကတရားဟောရင်မယုံနဲ့တော့ဒီပါတော့မဟုတ်ဘူးလူတည်းမို့တခါလဲနိဗ္ဗာန်မြတ်မိစัจ जा အလကားပြောတဲ့စကားဒီကြတော့ဆရာဘုန်းကြီးရှင်မအများတဲ့မို့ခင်ဗျားတို့ကတခါလဲသဘောတူမြုံပြန်ပြန်ရင်ပြန်သွားမယ်ပြန်မေဘူးလားအိမ်ကြတာကတခုပေါ်စင်လက်တင်စဉ်းစားတဲ့ခါကျတော့ตาလေးကြည့်လိုက်သမီးလေးကြည့်လိုက်ပစ္စည်းလေးကြည့်လိုက်အလုတ်ကဒီပစ္စည်းလုံးတွေကများဟိုးဘက်ကပြမစရိယာကျင့်ကနဲအဲ့တော့တဘွားရင်းနဲ့ဟုတ်မဟုတ်ပါမလားဟင်လာပြီတဘွားရင်းနဲ့ဟုတ်မဟုတ်ပါမလားမလားပဲဘူးလားဟုတ်မဟုတ်ပါမလားဆိုလို့ရှိရင်ဖြင့်တရားဓမ္မတို့ဝိသိကိစ္စဝင်လာမဝင်သေးဘူးလားတဘွားရင်းနဲ့ဟုတ်မဟုတ်ပါမလားမဲ့ဆိုတာကတရားဓမ္မတို့ဟုတ်မဟုတ်ပါဗလားလို့ဘယ်တော့မှမတွေ့နဲ့မဲ့ဆိုတာဧကစိတ်တဏှိကတကြိမ်ပေါ်လို့ရှိရင်အကုန်တခါရယ်ကိလေသာဖူသွေးသူနဲ့ဆိုင်ရာဒိဋ္ဌိဝိသေသသီလပရပရမတ္တအပယ်လေးပါးရပ်စရတဲ့လောဘဒေါသအကုန်ဟာနည်းနည်းမှမကြံတော့ဘူးတကြိမ်ပေါ်ရင်ပြီးတာဟုတ်မှာဟုတ်ပါမလားလို့ခင်ဗျားတို့လာကုမလာနဲ့တကြိမ်ပေါ်ရင်ကိစ္စပြီး
တကယ်ကြီးပဲရိပ်မိဘူးလားမက်ကဧကစိတ်တဲ့ခဏိကတဲ့တခုသောစိတ်တဲ့ခဏလေးဖြစ်လိုက်လို့မက်တစ်ချိန်နဲ့ဖြစ်လို့ရှိရင်ဖြင့်ခင်ဗျားတို့စိုးရိမ်ရတယ်ကုန်ပြောက်တာပဲသဘောပါလားဒါပြန်တလောက်တော့မှန်တဲ့မက်ကိုခင်ဗျားတို့ကသူကလာတော့ထက်တော့ထက်ပါရဲ့ထက်ပင်ခင်ဗျားတို့ကကိုကမရသေးတော့ခက်တယ်ခင်ဗျားတို့အိမ်ကျလာကြလားမမလာပဲဘူးလားအဲ့ဒါတော့မတတ်နိုင်ဘူးတရားဓမ္မတွေကရနိုင်တဲ့နည်းကတည်းကသစ္စာတရားဟောရတဲ့ဆရာလည်းခင်ဗျားတို့တွေ့ပါပြီမတွေ့သေးဘူးလားရှင်းငါးပါးပါသစ္စာတော့အထုတ်ကြည့်တော့လည်းခင်ဗျားတို့ဒါတွေဖြစ်ပြမှာတော့ဘာရှိသေးလဲဝေဒနာကြည့်ကြတယ်လို့ဖြစ်ပြစိတ်ကြည့်လိုက်ရုပ်ကြည့်လိုက်ဘာသစ္စာတွေတွေ့ဒါဖြင့်ခင်ဗျားတို့သစ္စာတရားလည်းဆရာဘုန်းကြီးကဟောပြီအားထုတ်တော့လေသစ္စာမြင်ပြီသစ္စာမြင်တာမဲ့ပဲသစ္စာမြင်တာပါပါလေဒါနဲ့စัจ java ကြာမြင်သေးလားမြင်ပါဘူးဗျာဒါနဲ့ဒီစัจ java ခင်ဗျားတို့လုပ်တဲ့စัจ java ခင်ဗျားတို့ဒီစัจ java ကြီးကိုမရှိသေးခြင်းလို့ရှင်လေရတာပဲတကယ်ကြေဒီစัจ java ကိုယ်ပေါ်မှာမိတယ်နော်ကိုယ်ကစัจ java ရှိသေးခြင်းလဲရှိပါဘူးစัจ java မရှိသေးခြင်းလဲလုံလောက်ပလားသစ္စာမရှိစေခြင်းလို့ရှိရင်သစ္စာတရားကိုနာသစ္စာမြင်အောင်အထုတ်ဒါစัจ java ရှိတယ်လားကဲဒါဖြင့်အိမ်ကြမှာလင်းနေမရဖြစ်စေမောင်းနေနှမဖြစ်စေတိုင်ပင်ပြီးဒီကလာဘုန်းကြီးပြောတာမှန်ပါရဲ့ဆိုတော့မဆနဲ့မှန်ပါရဲ့ဆိုရင်အမှားတော့မလို့ရိပ်မိဗလားမှန်ပါရဲ့ဆိုရင်တကယ်ကြောဘယ်သွားမဖြစ်နဲ့အဲအမှားတော့မလို့စကားခင်းတာစကားကဘုန်းကြီးပြောတာကတော့ဘုန်းကြီးပြောတာတို့ကလူနေနေတာအင်းလာပြီဘယ်ကစလာလျှော့လာစလာလဲခွန်ကြီးကခွန်ကြီးပြောတာလူကလူနေနေတာဆိုတော့အင်းခွန်ကြီးလိုတော့ဟုတ်သားပေါ့အင်းစကားအောက်ကြည့်ရှင်းစကားအပယ်လေးပဲရှင်းရှင်းသွားတယ်တကယ်ကျဘယ်ကြီးရှင်းလဲအပယ်လေးပဲရှင်းတယ်အဲ့ဒါနှုတ်ကကိုမထွက်လေနဲ့အသားကိုကအပယ်သံထွက်နေတယ်အဲဖြစ်ဖို့ရမလွယ်ဘူးမလွယ်သေးဘူးဆိုလို့ရှိရင်တကယ်ကြီးမလဲတဲ့ရင်ဖြင့်လွယ်ရသွားပြီတော့ဟုတ်ဘူးလားလွယ်ရတော့ဒီတိုင်းနေသွားတာပဲတို့ကဒီတိုင်းနေပဲသွားတာပဲဆိုရင်ညင်းနေဘူးလို့သေးလားအဲ့ဒီမလွယ်သေးဘူးဆိုတဲ့စကားကိုတကယ်ကျွဲတို့တကယ်တစ်တို့မသုံးနဲ့မလွယ်သေးဘူးဆိုလို့ရှိရင်ဒီဟာမလွယ်ဘူးဆိုရင်ဟိုကလွယ်တယ်ဆိုတဲ့အိမ်ပဲရောက်သွားပြီမရောက်သေးဘူးလားအဲ့ဒါကြောင့်ကိုယ်စကားကိုလည်းကိုယ်ရှင်းညပါဦးငါစကားကငါပဲသွားတဲ့စကားလားငါကိုလောက်အောင်ယုံတဲ့စကားလားလို့ကိုယ်ကတွေးဦးတွေးလိုက်တဲ့အခါကျတော့ဘုန်းကြီးပြောတာတို့ကမလွယ်ဘူးဆိုရင်ဖြင့်ဘယ်ပြောတာလဲခင်ဗျားတို့လွယ်ရသွားမယ်ပြောတာလွယ်ရသွားမယ်ဆိုတဲ့ဥစ္စာတော့တကယ်ကျေးဒီဥစ္စာကတော့လမ်းကလည်းဖုံပြန်လမ်းနေကြနေရာလည်းဖြစ်ပြန်ဆိုတော့လမ်းကလည်းတည်ပြီးသားဖြစ်နေတော့ဒါအမှန်ရှော့ချလိုက်တယ်လို့ဖြစ်သွားတယ်မဖြစ်ပေဘူးလားအမှန်မှန်ပဲဘူးလားကောင်းပြီတဲ့ဘုရားသခင်ကိုရမေကြီးကခင်ဗျားတို့စမ်းပြီလို့ပြောပါတယ်လူပြေကกว่าတဲ့နတ်ပြေကဖြစ်စီသိမ့်တရားသေးပါတယောက်လူပြေနတ်ပြေပြန်ရောက်ဖို့ငါဘုရားသဗ္ဗညာဉာဏ်တော်နဲ့ကြည့်တာမြင်ကုန်မြင်တယောက်ကြသွားတသိမ့်ကြသွားတယ်တယောက်ပြန်တက်တာမြင်ဘူးတဲ့ကဲဘုရားညာနဲ့ငါဟာတဲ့ဒီလိုငါသဗ္ဗညာဉာဏ်ရတဲ့နေ့ကစပြီးတဲ့အိမ်တိမ်မှာနှစ်ပေါက်ရှိတယ်ငါအလဲကထိုင်ကြည့်နေတဲ့ပုဂ္ဂိုလ်နဲ့တဲတူတယ်အိမ်တိမ်မှာနှစ်ပေါက်ရှိတယ်ဟိုရင်ကဆင်းသွားတယ်လေငါသိတာပဲဒီအိမ်ပြောင်းဝင်တယ်လေငါသိတာပဲငါလည်းထိုင်နေတာကိုတဲ့အိမ်ပေါင်းတစ်ခုကမြန်ရှင်းဆိုင်နေတယ်သူကလည်းထိုင်ကြည့်တော့ဝင်တယ်လေလည်းသိတယ်ထွက်တယ်လို့ပေါ့အဲ့ဒီလိုကြည့်လိုက်တာကွာတဲ့သိန်းတရာလောက်တော့တယောက်ပြန်မလာဘူးအပိတ်ရှင်းတာပဲသဘောကျအဲ့ဒါတကယ်ကြွယ်တော့တကယ်ပြည့်တော့သုံးမြေချတဲ့အသွားတယ်တရားကတော့ဟုတ်ပါတယ်တို့ကမလိုဘူးဒီလိုကြီးချတာပဲတရားကတော့ဘာလို့တို့ကနတန်းလွယ်ရသွားရိပ်မိဗလားလွယ်ရနေသွားကြံသေးလားကဲဒါဖြင့်တရားဓမ္မတို့မက္ခဗျမစရိယာချင်းကျင့်ကြပါစို့ဆိုတဲ့အဓိပ္ပာယ်ကိုရှင်းလားကဲမက္ခဗျမစရိယာချင်းဆိုတော့ဥစ္စာမက္ခကနိဗ္ဗာန်သွားတဲ့ခရီးမှန်ဗျမစရိယာကအကျင့်နိဗ္ဗာန်သွားတဲ့အကျင့်မှန်ကိုဆိုတာခရီးမှန်ကိုဆိုတာမက္ခကရာကခရီးဟောမြမစရိယကအကျင့်နိဗ္ဗာန်သွားတဲ့လံခီအကျင့်ကိုကျင့်ကျင့်ဒီကလာခင်ဗျားတို့တရိမ်များပြကြလို့ပေါ့ဗျာဒီလိုလောက်ပါလို့ဆိုတာရိပ်မိကြလားဒါဖြင့်တရားဓမ္မတို့ဝိပဿနာရှုနည်းကိုပြတော့မယ်ဝိညာဏယုတ်သလနာဖတ်တာဝေဒနာ
ယခုပေါ်တဲ့ဝိညာဉ်ရေးကြည့်တယ်ယခုပေါ်တဲ့နာယုတ်ကြည့်ပါဘူးယခုပေါ်တဲ့သလယနာကြည့်ပါဘူးယခုပေါ်တဲ့ဖသကြည့်ပါဘူးအဲယခုပေါ်တဲ့ဝေဒနာကြည့်ပါဘူးအဲဒီရှေ့ပိုင်းက၅ပါးမှာယခုပေါ်တာကလည်းဩအရှုခံရမှာလဲဝိညာဉ်နာယုတ်သလယနာဖသဝေဒနာပါလားရှုတဲ့သဘောကလည်းအင်းတမာဒိဋ္ဌိတမာသင်္ကပ္ပတမာဝါယမတမာတတိတမာသမာဓိပါလားတပည့်ကြအရှုခံကဝိညာဉ်နာယုတ်တလနာဖသဝေဒနာရှုတဲ့သဘောကတမာဒိဋ္ဌိတမာသင်္ကပ္ပတမာဝါယမတမာတတိတမာသမာဓိဟုတ်လားတပည့်ကြရှုတာကလည်းဒကာဓမ္မတို့နန္ဓမပဲအရှုခံတာကတော့ဖြင့်နန္ဓမလည်းပါတယ်ယုတ်ဓမ္မလည်းပါတယ်ကောင်းပြီရှုတာကပါပါလေနန္ဒမနန်၅ပါးပေါ့ဗျာပုဂ္ဂိုလ်တ attva ကရှုတာဟုတ်တည်းရဲ့လားမှန်ပါဗျာအဘယ်တကရှုရအရှုခံမဲ့တရားကလည်းပုဂ္ဂိုလ်ယောက်ျားတွေရှုရမှာလားမိန်းမတွေရှုရမှာလားဆိုတော့ဝိညာဉ်နာယုတ်တလာနာဖသဝိညာဉ်ရှုရမှန်ပါဗျာအစောကြီးကတော့တက္ကရီကြီးခွာနေတယ်လို့မှတ်လိုက်စမ်းပါမှန်ပါဗျာဘာခွာနေတာလဲတက္ကရီကြီးခွာနေတာရှုတဲ့ဓမ္မကလည်းအမက္ခဏပါနန္ဒယုတ်လားနာအရှုခံမှာဥစ္စာလည်းဝိညာဉ်နာယုတ်တလနာဖသဝေဒနာဆိုတော့ယောက်ျားမိန်းမပါသေးဘူး။ဒါဖြင့်ဓမ္မတစ်ခုကဓမ္မတစ်ခုရှုနေတယ်။ဓမ္မတစ်ခုကဓမ္မတစ်ခုရှုနေတယ်။ဒီလိုဆိုလို့ရှိရင်ဖြင့်တရားဓမ္မကိုရှုတယ်တက္ကရာတိကွာပြီ။မကွာသေးဘူးလား။ရှုတယ်ကဘယ်နဲ့နေလဲ။တက္ကရာတိကွာပြီဆိုတာသဘောကျ။ကောင်းပြီဒါဖြင့်တရားဓမ္မကိုရှုကြပါစို့တဲ့။ဝိညာဉ်နာယုတ်တလနာဖသဝေဒနာကိုဘုန်းကြီးကပြောလိုက်နော်ပေါင်းလိုက်ဝိညာဉ်ဆိုတာကစိတ်နာငါစိတ်သိဟုတ်လားအနာယုတ်ကဝိညာဉ်နဲ့ပတ်သက်တဲ့သက္ကသကုသောတာကနာဇိဝကာသကုသာရယုတ်ပေါင်းလိုက်တဲ့အခါကျတော့ဝိညာဉ်နာယုတ်တလနာဖသဝေဒနာဟာခန္ဓာပေါင်းရင်ခန္ဓာ၅ပါးသဘောကျကောင်းပြီဒါဖြင့်ဒီ၅ပါးကိုရှုရတော့ခန္ဓာကိုရှုတာလားဝိညာဉ်နာယုတ်တလနာဖသဝေဒနာရှုတာလားလို့မေးလို့ရှင်ခန္ဓာကိုရှုတယ်ဆိုတော့ဟုတ်တာပဲဝိညာဉ်နာယုတ်တလနာဖသဝေဒနာရှုတယ်ဆိုတော့ကဒါဖြင့်ဘယ်အချိန်ပေါ်တာရှုရမှာတော့လို့မေးတော့အခုဝိညာဉ်ပေါ်ရင်အခုရှုပါသဘောကျအခုဖသပေါ်ရင်အခုဝေဒနာပေါ်ရင်ဒါဖြင့်ဒဂရမတို့ပရိစ္ဆေသမုပ္ပပင်ဆိုညာတော့ဟိုးပရိသေတွေတုန်းကကိုမသိတာလမ်းရှုရမှာလားအခုပေါ်နေတဲ့ကိုပရိစ္ဆေသမုပ္ပကိုမဲ့ခင်နဲ့ရှုရမှာလားဒါဖြင့်ကိုတဏ္ဍံပေါ်တဲ့ပရိစ္ဆေသမုပ္ပ၅မျိုးကိုတဏ္ဍံမှာယခုဆရာပေးထားတဲ့မဲ့ခင်နဲ့ရှုပေးဆိုတော့ပုဂ္ဂိုလ်သတ္တဝါပါသေးလားရှင်းညဗလားကောင်းပြီဒီလိုရှုရတော့တတိပဌာန်းနဲ့သိပြီးကြိုက်သွားတယ်တဲ့ဘယ်လိုကြိုက်သွားကြုံဆိုလို့ဒကာဓမ္မတို့ဓမ္မတစ်ခုကဓမ္မတစ်ခုရှုတာသာရှိတော့တယ်ပုဂ္ဂိုလ်တ attva ပါသေးလားအဋ္ဌိဓမ္မတုဝါပဏ္ဏတာကိုဓမ္မတွေပဲရှိတယ်တဲ့တတိပိစုပ္ပရိတာဟောတယ်ဓမ္မတွေကဓမ္မတွေရှုနေတာပဲဆိုတာကိုခင်ဗျားတို့ညာရောက်လာပါပြီအဲ့ဒါတတိပဌာန်းရဘူးတဲ့ပုဂ္ဂိုလ်အဋ္ဌိဓမ္မတုဝါပဏ္ဏတာတတိပိစုပ္ပရိတာဟောဒီရာဟောတော့ညာနာမတ္တရလို့မလာဘူးလားအဲဓမ္မကတည်းကဓမ္မကရှုနေတာကိုရှေးဓမ္မကိုနောက်ဓမ္မကရှုတပည့်ကြရလားရှေးဓမ္မကိုအဲရှေးဓမ္မကိုနောက်ဓမ္မကရှုတယ်ဆိုတော့ကဩဒီလိုသိထားတော့ဒကာဓမ္မတို့တက္ကရာဒိဋ္ဌိဟာတခါတည်းသင်ညာနဲ့ပြုတ်နေပါပြီပြုတ်သေးဘူးလားအဲ့ဒါကြောင့်တက္ကရာဒိဋ္ဌိရှေးပိုင်းကဖြုတ်ပြီးတကလားလူလိမ္မာဖြစ်အောင်လုတ်တဲ့နေ့မှာတက္ကရာရတိရှေးဘင်းကဖြုတ်တာလူလိမ္မာအစလို့မှတ်ပေးတော့ကိုကိုကိုရှုအောင်မယ်လို့မလုပ်ပါနဲ့ကိုကိုကိုရှုအောင်မယ်ဆိုလို့ရှိရင်ဝိညာဉ်နဲ့သက်လာနတ်ဖတ်တာကလည်းကိုကိုဖြစ်သွားမယ်မဲခင်၅ပါးလည်းကိုကရှုတယ်လို့အဓိပ္ပာယ်ရောက်ဒါဖြင့်ကိုကိုကိုရှုအောင်မလားတဲ့ဝိညာဉ်နဲ့သက်လာနတ်ဖတ်တာဝေဒနာကိုမဲခင်နဲ့ရှုအောင်မလားသဘောပါလားဒါကြောင့်တတိပဒံနဲ့ယနေ့ရှင်းပေးတော့မှာဩအဋ္ဌိဓမ္မတိဝါပဏ္ဏတဓမ္မသာရှိပါလားဆိုတာပေါ်လာရှင်းမင်းတော့ဒါရင်ဒါဖြင့်ပိစုပန်တဲ့တဲ့ရှုပါပိစုပန်တဲ့တဲ့ရှုပါလို့ဆိုညာတော့လေကိုယ်တဏ္ဍာမယခုပေါ်တဲ့ကဲတကယ်ဓမ္မတွေကမြင်တတ်တဲ့စိတ်ကလေးမြင်ပြီဆိုပါတော့ဗျာမြင်လို့ရှိရင်ဖြင့်နာမခန္ဓာနဲ့တွဲမနေဘူးလားအဲတွဲတော့ဝိညာဉ်နဲ့နာမ်နဲ့တွဲပြီဒီဝိညာဉ်နာမ်နဲ့တွဲတော့
ဒီမြင်တဲ့စိတ်ကလေးကမျက်လုံးရုပ်ပေါ်မှာမပေါ်ရင်ဘယ်မှာသွားပေါ့မျက်လုံးရုပ်ပေါ်ပဲပေါ်ရမှာဒါဖြင့်ဝိညာဉ်နဲ့နာယောကတွဲပေါ့သဘောကျဝိညာဉ်နဲ့နာယောကတွဲပေါ်ဆိုတော့သောတာယရဏဆိုတာဒီဒကာဓမ္မတို့သက္ကန္တသောတာနာခန္ဓာဇေဝနာကာယရဏမနာယရဏလို့မရှိလားရှိတော့မနာယရဏဆိုတဲ့စိတ်တော့ဒီဝိညာဉ်ပေါ်မှာသွားထပ်သဘောကျအဲ့တော့ဖတ်တော့ဝိညာဉ်ဆိုတော့သူတို့နဲ့တွဲရခြင်းမနေဘူးလားဒါဖြင့်ခန္ဓာငါးပါးပဲပြန်ရ။သဘောကျ။ဒါဖြင့်ဒကာဓမ္မတို့မြင်တဲ့စိတ်ကလေးတစ်ခုကိုရှုလိုက်။မြင်တဲ့စိတ်ကလေးမြင်တယ်ဆိုရင်မြင်တဲ့စိတ်ကလေးကဒီကနေပြီးဒီကလာမဲ့ငါးပါးနဲ့ရှုလိုက်။ရှုလိုက်တဲ့အခါကျတော့မြင်တဲ့စိတ်ကလေးကဖြစ်ပြီးပြတ်တာပဲ။ဖြစ်ပြီးပြတ်တော့ရှုလိုက်တယ်လေကမဲ့မဖြစ်ဘူး။အင်းဒါဖြင့်မြင်တယ်ဆိုမြင်စိတ်ကဖြစ်ပြဲရှုတာက။အင်းဒါဖြင့်ဒကာဓမ္မတို့ဒီမှာဒဂရမတို့မြမစရိယမက္ခအကျင့်ဆိုတာဟုတ်ပါလားဟုတ်ပါဘူးမြမနော်မက္ခကနိဗ္ဗာန်သွားတဲ့ခရီးတဲ့နိဗ္ဗာန်သွားတဲ့ခရီးမက္ခဝင်နေရောက်မလားဟုတ်ပါဘူးကောင်းပြီဒါဖြင့်ဘယ်ဝိညာဉ်နာရင်ကြားတဲ့ဝိညာဉ်စိတ်ကလေးပေါ်ရင်လည်းဘာလို့ကြံအဲနှကောင်းနဲ့ကြားတဲ့ဝိညာဉ်နဲ့နာနှကောင်းနဲ့နာတဲ့ဝိညာဉ်လေးပေါ်ရင်နာစိတ်ကလေးပေါ်ပြခင်ဗျားတို့နားလဲတာဖြစ်ဖြစ်ရှုကျင်လာရှုတပါးရှုငါးပါးပါတော့တာတပါးကြကဲတခါသွားလိုက်ပါဦးနဲ့လေယာပေါ်စားစိတ်ကလေးပေါ်လာတော့ဝိညာဉ်မှမဟုတ်လားသိဝဝိညာဉ်ပါပဲအဲ့ဒါလေလေယာပေါ်မှန်းပြီးရှုလိုက်ပါဘာတွေ့မှတင်မင်းဖြစ်ဖြစ်တွေ့တာကမဖြစ်မှာအင်းကိုယ်ပေါ်မှာရားတဲ့ရန်တဲ့စိတ်ကလေးကောင်းတဲ့စိတ်ကလေးရှုလိုက်ကြံလည်းကာဝိညာဉ်ပဲအဲ့ဒါလေးရှုလိုက်ကြံလည်းအဲ့ဒါကဖြစ်ပြဲရှုတဲ့ဉာဏ်ကဒီလိုကြီးမနေဘူးလားကောင်းပြီဝန်းထဲကကြံတွေးတဲ့စိတ်ကလေးရှုစိတ်ဝိညာဉ်ရှုလိုက်တာကြံတွေးပြီကြံတွေးတဲ့စိတ်ကလေးကရှိမရှိတွေးသားကြံတွေးပြီရှိသေးလားတွေးသေးလားရင်မရှိပါဘူးအဲ့ဒါမရှိတာလေကအိဋ္ဌာဟုတ်တော့ဘာဝတိနာအိဋ္ဌာဆိုရတယ်မရှိတာအိဋ္ဌာသိတာကဘာဖြစ်မက္ခဖြစ်နေတော့ဩစိတ်တစ်ခုရှိရင်ခန္ဓာငါးပါးပါဝေဒနာတစ်ခုရှိရင်လားဘာကြောင့်ပါရကြုံးလို့မဲတဲ့ခါကျတော့ဒကာဓမ္မတို့ရေယူခဲ့လို့ဆိုလို့ရှိရင်ဖြင့်ရေးကြည့်ယူလို့မရတော့အိုးတွေကတော့ပါခဲ့ရမှာဖွက်ကတော့ပါရရေယူခဲ့ပါဆိုတော့ရေးကြည့်ဘယ်သူမှမယူနိုင်ဘူးဖွက်တော့ပါရမှာမဟုတ်လားဒီမှာလည်းစိတ်ရှိပါဆိုစိတ်တရားရုပ်ဝါပါတာပဲဝေဒနာရှိပါဆိုဝေဒနာဣတိယရုပ်တရားရောအကုန်ပါပြီးတကလာနေတော့ဩဒါရီကတခုရှိကုန်ပါတာပဲလို့ဆိုတာသဘောကျ။ဒါမေးဒါဖြင့်တတိပ္ပံ၄ပါးတပါးရှိအကုန်ပါတယ်ဆိုတာရှင်းတတ်ပါတော့။ဒါဖြင့်မက္ကဗြဟ္မစရိယကျင့်သိကြပါလား။သိကြတော့ဩဒီဥစ္စာမက္ကဗြဟ္မစရိယကျင့်ကျင့်လိုက်တော့လူမိုက်တွေကလည်းဆိုလို့ရှိရင်မက္ကဗြဟ္မစရိယကျင့်မကျင့်ဘူး။မကျင်တော့ကြောင့်အမောင်တွေကလာပြီးအမောင်ဝိဇ္ဇာသင်္ခါရနဲ့ပဲမတော်ဘူးလားမှန်ပါပါဘုရားဝိဇ္ဇာသင်္ခါရချုပ်သေးရလားချုပ်ပါပါဘုရားအင်းလူမိုက်ကအမောင်ကလာရင်မှန်ပါပါအင်းဒီပုဂ္ဂိုလ်ကတော့အမောင်တွေကလာပြီးအလင်းဆိုတဲ့မဉ္ဇဉ်ကြီးပေါ်လာမှန်ပါပါဒါကြောင့်အာလောကဥဒ္ဒဘာတိဓမ္မစကြာကဘယ်နဲ့ဆိုတော့အာလောကမဉ္ဇဉ်ကြီးတော်လင်းနေဥဒ္ဒဘာတိထင်ရှားဖြစ်ပေါ်လာ၏ဘုပုဂ္ဂိုလ်ကတော့အဝိဇ္ဇာဥဒ္ဒဘာတိသွားဖြစ်တဘောကြကောင်းပြီသူကအာလောကဥဒ္ဒဘာတိဆိုတာဩပေါင်းထဲကလာပြီသူဘာဖြစ်ပါလိမ့်အလင်းနဲ့သွားတယ်ဆိုတာရှင်းနပ်ပါလားဘာတရားပါလိမ့်မလဲလို့မေးတဲ့အခါကျတော့ဒကာရမတို့လူမိုက်နဲ့လူလိမ္မာခွဲတဲ့တရားဆိုတာဟုတ်တာခွဲခြင်းလို့ရှိရင်လူမိုက်နဲ့လူလိမ္မာတရားကိုနားလည်ုံနဲ့မဖြစ်သေးဘူးလူမိုက်နဲ့လူလိမ္မာဒီလိုထူးခြားတဲ့သိုံနဲ့အလုံးမပါသေးလို့ရှင်ဖြင့်လူမိုက်နဲ့လူလိမ္မာကိုသိတဲ့လူတယောက်သာဆိုရမယ်လူမိုက်နဲ့လူမိုက်ကလူလိမ္မာဖြစ်သွားတဲ့ပုဂ္ဂိုလ်တယောက်လို့မဆိုနဲ့ဒါသတိထားပါဘူးပြောတဲ့ဆရာလူမိုက်နဲ့လူလိမ္မာကိုသိတဲ့ပုဂ္ဂိုလ်တယောက်ဆိုတာဒီသူလူလိမ္မာဖြစ်ပလားလူမိုက်ကလူလိမ္မာဖြစ်သွားပြီဆိုတာမှသာလဲချစ်တို့ဖို့တန်တဲ့စကားတစ်ခုလည်းဖြစ်အလုပ်တစ်ခုလည်းပေါ်လာတယ်ရှင်းမလားဒါဖြင့်ဘုရားသခင်ကိုရမေကြီးကလူမိုက်နဲ့လူလိမ္မာဘာထူးသလုံးဆိုတာသမုဒိသစ္စာနေရာနေဟောတာပရမတ္ထသစ္စာနေရာနေဟောလိုက်ကိုမြမစရိယာချင်းမဲ့ခင်ငါးပါးပေါ်တာနဲ့မပေါ်တာထူးတကွာတပည့်ကြဘာထူးလို့ကောင်းပြီဒါဖြင့်မဲ့ခင်ငါးပါးပေါ်လာတဲ့အခါကျရှင်ဒါလူလိမ္မာပဲကြည့်ပါဒီထံသမာဓိပါ
မပါဘူးလားသမာဓိတွေဆိုတာအမှန်ကျန်တာသမာသင်္ကပ္ပဆိုတာသမာဓိဆိုတာအမှန်မြင်တာသမာသင်္ကပ္ပကအမှန်ကျန်တာသမာဓိကအမှန်တတိထားတာသမာသမာဓိကအမှန်ကိုပဲတည်ကြည်တာအဲသမာဝါဘကအမှန်ကိုအထုတ်တာဆိုတော့ဒီထက်အမှန်ညင်ပါဘူးလားအဲ့ဒါကြောင့်သမာသရာရှိဘိုင်းကပါတာကြီးပဲရိပ်မိပြလားဒါဖြင့်ဒီပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်ဖြင့်ဒဂရမတို့အမှန်ကြီးအမှန်ငါးချက်ပေါ်လာတာသဘောကျအမှန်ငါးချက်ပေါ်လာဘူးလားကောင်းပြီဒါဖြင့်ခမည်းတော်တဏ္ဍမရှိတဲ့စိတ်ဟာဘယ်လိုပဲပြောပြောဒဂရမ6မျိုးတဲ့ဘုံရှိဘူးမြင်စိတ်ကဲရှားစိတ်ကဲနံစိတ်ကဲစားစိတ်ကဲကိုစိတ်ကိုပေါ်မှာရရရနေကောင်းနေပေါ့ဗျာကြံစိတ်ကဲဒီပြန်ဘုံရှိသေးတယ်အဲ့ဒီစိတ်6မျိုးကိုသာခမည်းတော်ပေါ်ရလက်ရှိပေါ်ရလဲရှုလိုက်လို့ရှင်ဖြင့်အင်းပေါ်တဲ့စိတ်ကလည်းဖြစ်ပြဲအင်းရှုတဲ့မကလည်းရှုခံရှုတဲ့သဘောကလည်းမဲ့ပေါ်တဲ့စိတ်ကရှုတဲ့သဘောကမဲ့ဆိုတဲ့ကဒဂရမတို့ဝိဇ္ဇာလားဝိဇ္ဇာလားကောင်းပြီဒါပြန်ဝိဇ္ဇာဖြစ်တော့ဝိဇ္ဇာဥဒ္ဓဘာတိလာပြီဖြစ်သေးဘူးလားဝိဇ္ဇာဥဒ္ဓဘာတိဘေခမရတဲ့ဓမ္မစကြာသမားမှာအာလောကဥဒ္ဓဘာတိဆိုတာဓာတ်ထဆိုတာရိပ်မိဗလားဝိဇ္ဇာနဲ့အာလောကရှင်းပြီနော်ကောင်းပြီဒါဖြင့်ဒီနေ့တော့ဖြင့်ဒဂရမတွေဒီတရားကိုသိဉျင်လို့နေ့ဖြင့်ဒီအသက်ဖွင့်ဉျင်လို့နော်နိဗ္ဗာန်ရောက်ပြောတော့မယ်ဒါသတိထားပါအခုမဲခင်၅ပါးဆိုတော့၈ပန်းပြည့်သေးဘူးပြည့်ဗလားပြည့်ပါ၈ပန်းပြည့်သေးလို့ရှိရင်အထင်ကောစမက္ခဏံဆိုတာမကြိုက်သေးဘူးဟုတ်လားမက္ခဏံအထင်ကောတက်တော့ဟုတ်မက္ကန္တခီလံပေါင်းလို့တဲ့အထင်ကအင်္ဂါ၈ပါးဖြစ်သောမက်တည်ရလဲအထင်ကအင်္ဂါ၈ပါးဖြစ်သောတရားတည်ရမက်ကနိဗ္ဗာန်သွားကြအောင်လမ်းတော့မရှိအခု၅ပါးတည်းရှိသဘောကျ gain ဒါဖြင့်မက်က၈ပါးဖြစ်အောင်ဒဂရမတို့အခုဝိပဿနာမက်သည်ဒါဥပဒနာမက်ဖြစ်ပြက်ကိုသာမြင်တယ်ဝိပဿနာမက်သည်မတ္တဘာမတ္တဘာဥပဒနာမက်ဖြစ်ပြက်သာမြင်တာပဲဖြစ်ပြမြင်တယ်ဆိုတော့သိကြဘူးလားသိပါဘူးဒါဖြင့်ဖြစ်ပြမြင်တာဘာမှခေါ်ခြင်းမလဲခိုင်းဒါဖြင့်ကြက်ကြက်ရှုပေးပါတဲ့ဒီစိတ်6မျိုးကိုဒကာဓမ္မတို့မြင်စိတ်ကြားစိတ်နမ်းစိတ်စားစိတ်ကိုယ်စိတ်ကြံစိတ်ပေါ့ဗျာစိတ်6မျိုးလှည့်ပြီးခါလာရှုတဲ့ခါကျတော့ဒီစိတ်ကလေးတွေဟာဒကာဓမ္မတွေတဏ္ဍံပေါ်တဲ့အသက်ကလေးတွေပဲမဆုံးနိုင်ဘူးလားဒီတက်ကလေးတွေသေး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 သွားတာကိုမမြင်ရဘူးလားမကင်ငါးပါးနဲ့မြင်တော့အင်းသူများသေးမြင်လားလားမိမိသေးမိမိမြင်လားမိမိမြင်ပါဘူး။ကိုယ်လောင်းကိုမြင်ရတဲ့ခါကြလို့ရှင်းဖြင့်ကိုယ်လောင်းသေးနေတာတွေကိုမြင်ရတဲ့ဖြင့်ကြက်ကြက်ရှုပေးပါကြက်ကြက်ရှုပေးပါဆိုတော့ဒီလောင်းတွေကကိုရှိမှကြီးမသာချနေသလိုဖြင့်ဘယ်လိုဆိုကြမလဲကိုရှိမှမသာချသလိုဖြင့်နေတော့ဒကာဓမ္မတို့ခွန်းငါရှုပ်နေတဲ့မက်ကင်ဒီပြောင်းသွားအဲမသားရင်မြင်တာမဟုတ်မသားမုံဖြစ်လားမသားရင်မြင်တာလားမသားမုံနဲ့မက်ကင်လားခွန်းငါခဏခဏဖြစ်ဖြစ်နေတယ်ကမသားမြင်နဲ့မြင်အခုနောက်ဥစ္စာကတော့ဒီအလောင်းတွေချပါများနေလို့မုံတဲ့မက်ကင်ဖြစ်ဒါကြောင့်ဒီကြတာနိဗ္ဗာန်ညာထိုးတဲ့ဖြစ်ဖြစ်မြင်ပါများတော့မုံနဲ့မက်ကင်လားဖြစ်သဘောကျအဲဒါကြောင့်ဘုရားကဧဝမေတ္တယထာဘုဒ္ဓံသမပညာဓာတ္တဘံယထာဘုဒ္ဓဉာဏ်ကတင့်နံပါဟိဧဝံပတ္တံဘိကဝိညာဏသမိမိနိဗ္ဗိဏိတိဤကဲ့သို့မြင်မှများလာလို့ရှိရင်ဝိညာဉ်မသားတွေကိုမုံလာတာပဲဟိဆိုပြီးမေကင်၅ပါးမုံတဲ့ဉာဏ်ဖြစ်လာသဘောကြကြပါလားကောင်းပြီဒါဖြင့်ဒကာဓမ္မတို့ဩမုံဉာဏ်တော့ဖြင့်တက်သွားပြီမုံဉာဏ်တက်ပေမဲ့လည်းဘုန်းကြီးတို့ဒကာဓမ္မတွေကမရလိုက်နဲ့ဦးမရပါနဲ့မုံတော့မုံနေပြာမြဲမြဲကြားကြအောင်မုံတယ်နင်းနေမှာသူနဲ့ကိုမနေခြင်းပါဘူးဗျအိုးမနေခြင်းမဲ့ပေရှုသူနဲ့တွဲနေရသေးတာကူကာမမထုတ်နိုင်သေးပဲကူကာမထုတ်နိုင်သေးသေးကာလပတ်လုံးနင်းသွားရောက်ဟဲ့ဆိုတာမှမလုံနိုင်သေးသေးကာလပတ်လုံးမုံရဲ့နဲ့မြဲရေးကြလားငိုးနေရနေရရှုရှုတပတ်ကြရှုပေးပါတဲ့ကြောက်ကြလားကြောက်လဲရှုပေးပဲကြောက်လို့ခွဲလို့မမရသေးပဲကူအဲမုံနဲ့ဆိုလည်းခွဲလို့ရမလားအဲမုံရဲ့နဲ့ပေကြည့်နေရမှာပဲတခါကြွေရဥပအောင်တို့ဒီတိုင်းတော့ဒါဖြင့်မုံနဲ့ညာနေမုံနဲ့မုံပေမဲ့လေခင်ဗျားတို့ဒီဥပဒနာထိုင်တဲ့နေရာကထားမဖြစ်နဲ့မုံပေစီမုံနဲ့အဆုံးရအောင်မှာပဲ
မရောက်ပဲဘူးလားအဲရောက်လာတဲ့ခါကျလို့ရှင်ဖြင့်ကိုကမမျော်လင့်ရပါဘူးကိုကမတက်စေရပါဘူးဩဒီဥစ္စာဒီကားလို့ရှင်ဖြင့်ဒီဒုက္ခတွေကြီးတာမရှိဘူးဣဒံဒုက္ခဣဒံဤစိတ်တို့ဤခဏခဏဖြစ်နေတာဣဒံဣရိယကဒုက္ခဒုက္ခသစ္စာပဲဣတကံဒုက္ခနဲ့ဣတကံဤမြလောက်ကြည့်ကြတဲ့ဒုက္ခဣဒကံဒုက္ခနဲ့ဣဒကံဣမြပဲဒုက္ခဆိုတာနိဗ္ဗာန်ဆိုတာဒုက္ခမဟုတ်ဓာတ်ဒုက္ခအစဲလို့သူကသူဝေဖန်လားသဘောကျလားဣတောဒုက္ခနာတိဩဒီတဲ့ကြီးတဲ့ဒုက္ခမရှိဘူးပုံကျဆုံးရဲ့ချတာဤကားဒုက္ခဒုက္ခဣမြပဲဤကားဒုက္ခကတဏ္ဏပါဣမြဒုက္ခဆိုတာနှစ်နံပါဣတဲ့ဒုက္ခအကြီးမရှိဘူးဆိုတာကပြန်ပြောလိုက်ဦးမဤကားဒုက္ခကတဏ္ဏပါဒုက္ခအိမြပဲဆိုတာကဒီတည်းကြီးတဲ့ဒုက္ခမရှိဘူးဆိုတာအဲဒီသုံးနံပါတ်နဲ့သုံးနံပါတ်ညာနဲ့ဆုံးပြည့်ကြချလိုက်ရင်မဂ္ဂင်၈ပါးပြည့်လာတာပြည့်ဒီနဲ့တပြိုင်နက်တည်းရှေးဘင်းကအခုဝိညာဉ်၆ပါးနဲ့တကွာခန္ဓာ၅ပါးပါပျောက်ဝိညာဉ်ပျောက်တော့ငါ့မှာခန္ဓာ၅ပါးခုဗျဝိညာဉ်ပျောက်တဲ့အခါကျတော့ဝိညာဉ်နဲ့တွဲဘက်တွေဘယ်နဲ့ဖြစ်ကုန်ပျောက်သွားတော့ကိုငကိုတော့ကဒီမဂ္ဂင်၈ပါးကဒီအသေးတွေမုန်းပြီအသေးတွေရှုနေရဒုက္ခတွေကြည့်နေရတာအခုတော့ရှုနေတဲ့ယောဂီမှာဒကာရမတွေဒုက္ခတွေ့သေးရလားဒုက္ခမတွေ့တော့ကိုယ်သူစိတ်ထဲမှာဘယ်နဲ့ဖြစ်လာ။ဩငကိုကဒုက္ခတဲ့ဒုက္ခတွေကြီးပဲကြည့်နေရဣမြဒုက္ခဤကဒုက္ခဤဒုက္ခဣမြလောက်ပဲတိတဲ့ကြည့်တဲ့ဒုက္ခမရှိဘူးဆိုတာကြီးဟာအခုငါရှိညာအောင်မှာပဲဟောဒီညာအောင်မှာပဲပျောက်သွားပျောက်ဘူးအင်းကိုယ်နဲ့ငါရှိတယ်နော်အခုဘယ်နဲ့နေတော့ဒါဖြင့်ဒီညာဟာဒကာဓမ္မတွေစဉ်းစားအရင်တော့ကဒုက္ခပဲဆက်အခုတော့ဘယ်လဲနေလို့ဆိုဒုက္ခမရှိတဲ့ပဲဆက်ဘယ်နဲ့တော့ကဘယ်ပဲလဲအင်းယခုတော့ဒီညာဘယ်ပဲကုသွားပါလိမ့်အဲဒုက္ခပဲလဲတော့ကဒုက္ခပိုင်းခြားနေဤကဒုက္ခဒုက္ခဤမြပဲသဘောကျဤတဲ့ကြီးတဲ့ဒုက္ခမရှိဘူးဆိုတော့သူဒုက္ခပိုင်းခြားတယ်ပိုင်းခြားတဲ့အဆုံးကြတော့ကိုဒီဒုက္ခတွေကချုပ်သွားတော့ဒုက္ခမရှိတဲ့ပဲသူလှဲ့မလှဲ့ဘူးလားလှဲ့နေတော့ဒုက္ခမရှိတာဒီနိဗ္ဗာန်သဘောကျခေါင်းကပိုင်းခြားတာတွေကလို့ရှင်ဒုက္ခတဲ့အပိုင်းခြားခံရတာကဒုက္ခသစ္စာအခုချုပ်သွားတော့ဒုက္ခမရှိတာကအင်းမြင်တာကမဂ္ဂသစ္စာဆိုတဲ့ပြင်ဒီသူ့နောက်ကလိုက်မဲ့ဒကာဓမ္မတို့ဒိဋ္ဌိဝိသိကိစ္ဆာလားလာသေးရဲ့မလာပါဘူးဗျာအင်းဒိဋ္ဌိဝိသိကိစ္ဆာတွေမလာတာကဒကာဓမ္မသမှုရိယသေးတာပါမလာပါဘူးဗျာမသေးဘူးလားအဲဒီတိုင်းရှုပါများလာလို့ရှင်ဤကဒုက္ခဒုက္ခဤမြပဲဒုက္ခတဲ့ဤဒုက္ခတဲ့ကြည့်တာမရှိဘူးရှင်ဖြတ်ဆိုချုပ်ပါမလာပါဘူးမချုပ်ပါနဲ့ဆိုလို့မရဘူးမရပါဘူးဗျာသဘောကျဒါဖြင့်ချုပ်သွားတာကဘာသစ္စာအင်းချုပ်သွားပြီလို့သိတာကအဲမဂ္ဂသစ္စာပြီးရင်တခါတည်းတခါရမတော့ဒီမဂ္ဂင်၈ပါးဟာလို့သူလည်းသင်္ခါရတရားမျိုးချုပ်ပြီးဒီနေရာမှာဖိုးပေါ်လာဖိုးပေါ်လာတဲ့သောတာပန်တည်ပြီဒါကထူတောင်းရတာမဟုတ်ဘူးမပြီးဖိုးပေါ်လာတာပဲဖိုးပြီးတဲ့ဒီနောက်ကဒီချိန်မှာဒါနိဗ္ဗာန်ပဲဒါနိဗ္ဗာန်ပဲဆိုတော့မပုဂ္ဂိုလ်ကလည်း तू နိဗ္ဗာန် तू မြင်တယ် तू မြင်မပြောနိုင်ဘူးဖိုးပုဂ္ဂိုလ်ကလည်းနိဗ္ဗာန် तू မြင်တယ် तू မြင်မပြောနိုင်ဘူးနောက်ကျသူအချိန်လေးကြာသောတာမသူဆင်းခြင်းနဲ့ဖွင့်နိုင်ငံမြင်ခဲ့တာတွေဘာပါလိမ့်မလဲ။အော်ဒုက္ခရောက်တဲ့နိဗ္ဗာန်ဆိုတာဒါပါလား။ဆိုဆင်းခြင်းတဲ့ဝိသိတွေဆင်းခြင်းတဲ့စိတ်တွေပေါ်ပြီ။အဲ့ဒီပေါ်တဲ့အချိန်ကျမှထပြီးကျုပ်တော့ကိစ္စပြီးခဲ့ပြီဆိုတော့နောက်မှပြောနိုင်။ဒီအတွက်မှတော့သူ့ဟာသူတင်ယင်ထဲမှာမက်လာလို့အေးတာရယ်ဟိုလာလို့အေးတာရယ်ဆင်းခြင်းလို့အေးတာရယ်ဒီသုံးချက်ပဲလား။ဒီပြန်တော့ဘာမှမလာဘူးဆိုတာသဘောကျ။ဒါဖြင့်ဒကာရမတို့ဟာရိယသုတိတရမက္ကဒသနိနသန္တပတ်သောဟာရိယသုတိတရမက္ကဒသနိနနှလုံးနဲ့ငြိမ်းခြင်းလက္ခဏာရှိသောမက္ကသစ္စာပေါ်မှသာလျှင်သန္တပတ်သောခொနကဒိဋ္ဌိဝိသေသငြိမ်းပြီးဟောတိဖြစ်။ဝန်းထဲမှာအေးပြီးဒကာရငြိမ်းသွားတဲ့ဥစ္စာဒီအင်းငြိမ်းသွားတာဒီဒကာရမတို့ခொနကကိလေသာဒိဋ္ဌိကိလေသာဝိသေကိစ္စကိလေသာအပယ်လေးပါရောက်စေတတ်တဲ့လောဘဒေါသကိလေသာတွေအကုန်ချုပ်ဒါကြောင့်ဝန်းထဲမှာအေးသွားရမှာရှင်းမလားဒါဖြင့်အချုပ်သွားတာကနိရောဓတစ္စာအဲအချုပ်ကို၃လေးကဆက်မြင်နေတာကမဂ္ဂတစ္စာသဘောကျရင်ထဲမှာအေးသွားတာကကိလေသာသေးတာသဘောကျကောင်းပြီဒါဖြင့်မြင်လာရမဂ္ဂတစ္စာသွားဖြစ်ရှင်းပြီနော်ခொနကပိုင်းခြားခံရတာကဒုက္ခတစ္စာ
ဒါဖြင့်အပိုင်းရှားခံရတာကဒုက္ခဒေသပိုင်းရှားခံပြီးပျောက်ပြက်သွားတာဒုက္ခမရှိတာကမြင်တာကဝန်းနဲ့အေးသွားတာကသမှုရိယသေးတာဒိဋ္ဌိဝိသေသပဲသွားစေတဲ့တရားတွေသေလို့အေးရတာရိမ့်မိဗလားအဲ့ဒါဒီကားလို့ဆိုရင်ဒကာဓမ္မတို့နောက်ပရိသေတွေလာသေးရလားဒီကံမျိုးလေးကလာရင်နောက်ပရိသေတွေကုံကုံနဲ့တွေ့ဒါလူလိမ္မာမောင်းနေရလာပြီးအလင်းရောက်မရောက်သေးဘူးလားသေကြပါလားကဲယနေ့ဒီရင်တော်ကြပါ